င်္ဂလာပါရှင် Overteen ရဲ့ Smart Kit အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။အခုဆိုရင်တော့ Overteen ကနေပြီးတော့ Smart Kit ဒီပြိုင်ပွဲနဲ့ပတ်သက်ပြီးတော့ကျင်းပပြုလုပ်နေရဆိုရင်ဒီနေ့ဆိုရင်တော့ဒါဒုတိယပိုင်းအနေနဲ့ပေါ့နော်ထုတ်လွှင့်တင်ဆက်နေရဖြစ်ပါတယ်။အဲ့တော့ဒီ Smart Kit အစီအစဉ်အကြောင်းအရာလေးကိုအခုကြည့်ရှုနေတဲ့ဒါ viewer ပရိသတ်တွေအားလုံးအတွက်မိတ်ဆက်ပေးချင်ပါတယ်။အဓိကတော့ဒီ Smart Kit အစီအစဉ်မှာဒီမြန်မာနိုင်ငံတက်နိုင်ငံလုံးမှာရှိတဲ့ကလေးငယ်လေးတွေသူတို့ရဲ့ညံ့ရည်ညံစွမ်းနောက်ပြီးတော့သူတို့ထူးချွန်ထက်မြက်မှုတွေကိုပေါ့နော်အခုပရိသတ်တွေအားလုံးနဲ့အတူတွေ့မြင်ရမယ်ဒါအခွင့်အရေးတစ်ခုဖြစ်ပါတယ်။အဲ့တော့ဒီကလေးငယ်လေးတွေကဘယ်လောက်ထိထူးချွန်ထက်မြက်လဲနောက်ပြီးတော့ဒီ Smart Kit အစီအစဉ်မှာမေးတဲ့မေးခွန်းတွေကိုညံစမ်းမဟေတွေကိုတကယ့်ကိုညံရည်ထက်ထက်မြက်မြက်နဲ့ဘယ်လောက်ထိအချိန်တို့အတွင်းမှာဖြည့်နိုင်လဲဆိုတာကိုတွေ့မြင်ရမှာဖြစ်ပါတယ်။အဓိကပြိုင်ပွဲအနေနဲ့သွားတာဖြစ်တဲ့အတွက်ကြောင့်ဒီ Smart Kit အစီအစဉ်မှာအခုဆိုရင်တော့ကလေးငယ်လေးတွေကဒါတသားမမီးလေးတွေကအခုဆိုရင်ဒါရှုံးထွက်ပွဲစဉ်အဆင့်ကိုရောက်ရှိလာပြီဖြစ်ပါတယ်။အဲ့တော့ဒီရှုံးထွက်ပွဲစဉ်အဆင့်အနေနဲ့ရောက်ရှိလာတဲ့အခါမှာဒီပြိုင်ပွဲဝင်တွေအနေနဲ့ဒါတို့ပေါ့နော်အကောင်းဆုံးတစ်ဆင့်ပြီးတစ်ဆင့်ကြောဖြတ်ပြီးတော့ရှင်ပြိုင်ကြိုးစားရမှာဖြစ်ပါတယ်။အဲ့တော့တသားမမီးလေးတွေကဒါတွေအားလုံးကြောဖြတ်ပြီးပြီဆိုရင်တော့စုဖလားကိုရရှိမှာဖြစ်ပါတယ်ရှင့်။အဲ့တော့ရှုံးထွက်ပွဲစဉ်မှာပြိုင်ပွဲဝင်တွေဘယ်နှဦးပါလဲဘယ်သူတွေပါဝင်လဲဒီနေ့အပိုင်းမှာဘယ်တသားမမီးလေးတွေမြန်မာနိုင်ငံတဝမ်းမှာရှိရဲ့ဘယ်တသားမမီးလေးတွေကထူးချွန်ထက်မြက်မှုတွေနဲ့အတူရှင်ပြိုင်သွားမလဲဆိုတာကိုမိတ်ဆက်ပြပါဖြစ်ပါတယ်ရှင့်။ဇင်တို့ screen ကိုကြည့်လိုက်ရအောင်။မင်္ဂလာပါ။တသားမမီးတို့မင်္ဂလာပါ။အဲ့တော့ဒါဒီနေ့အတွက်ကိုပေါ့နော်အဲရှုံထွက်ပွဲစဉ်မှာပါဝင်ပြီးရရှင်ပြိုင်မဲ့သတ္တမိမိကြီးဖြစ်ပါတယ်။ဒါဆိုရင်တဦးချင်းစီပရိသတ်တွေကိုမိတ်ဆက်ပေးပါမယ်။ကြီးစုနေတဲ့သူများအားလုံးကိုမိတ်ဆက်ပေးပါမယ်ရှင်။အဲပထမဦးဆုံးအနေနဲ့ဒါအဲချစ်ဖွယ်တဲ့တတချစ်ဖွယ်တတချစ်ဖွယ်မင်္ဂလာပါ။မင်္ဂလာပါအဲတသားရေတသားမိတ်ဆက်ပြပါအောင်တသားနာမည်ရေနောက်ပြီးတော့ဘယ်ကျောင်းကလဲဘယ်မြို့နယ်ကလဲဆိုတာကိုအခုပရိသတ်တွေအားလုံးတက်မိတ်ဆက်ပြပါအောင်တသားနာမည်ကရှစ်ဖွယ်ပါ Franklin Elementary School ဟုတ်ကဲ့မြို့နယ်ကရန်ကုန်မှာပဲပေါ့ဟင်ရန်ကုန်မှာရန်ကုန်မှာเนาะဟုတ်ကဲ့ပါတသားကျေးဇူးပါရနောက်ထပ်တဦးကတော့ဒီမှာတွေ့နေရတာကတော့မိမိအိတ်ချေစင်မှာမိမိရေမင်္ဂလာပါမင်္ဂလာပါမင်္ဂလာပါ။โอเคမိမိရေမိမိမိတ်ဆက်ပေးပါဦး။ပရိသတ်တွေကိုမိတ်ဆက်ပေးပါဦး။မိမိနာမည်လေးပြောပြပါ။အဲ့ချေစင်မှာအဲမိမိအချောင်းချောင်းပြောပြပေးပါဦး။ဘယ်ချောင်းကလဲ။လာခွက်ကတိကော။ဟော။ဟုတ်ကဲ့ပါ။မိမိဘယ်မြို့မှာနေရလဲ။ညောင်မြို့နယ်။ညောင်မြို့နယ်မှာနေတာ။ဟုတ်ကဲ့ပါ။မိမိရေ fighting တော့ပြိုင်မယ်เนาะ။โอเคဒါဆိုရင်နောက်ထပ်တစ်ယောက်ကိုမိတ်ဆက်ပေးပါမယ်။နောက်ထပ်တစ်ယောက်ကတော့အာကာထုံးဆိုရယ်တတဖြစ်ပါတယ်တတအာကာထုံးမင်္ဂလာပါမင်္ဂလာပါကဲမိတ်ဆက်ပြပါအောင်ပရိသတ်တွေကိုတတနာမည်ဘယ်ကျောင်းမှာလဲဘယ်မြို့နယ်ရလဲတာနာမည်အာကာဒီပါတာအောင်ကြီးမြို့နယ်ရွှေညမြို့ပညာမြို့အလတ်စင်ဟဲတကာဟုတ်ကဲ့ပါတတရေကြိုးစားမယ်နော်ကြိုးစားမယ်ဖိုက်တင်းနော်ကြိုးစားပြီးပြိုင်မယ်ကဲအဲ့ဆိုရင်နောက်ထပ်တူကိုမိတ်ဆက်ပါမယ်။အာဒီတစ်ခါမိမိစူးစူးမေးပါ။မိမိမင်္ဂလာပါ။မင်္ဂလာပါရှင့်။မင်္ဂလာပါရှင့်။ကဲမိမိကိုတိုင်ပရိသတ်တွေကိုမိတ်ဆက်ပေးပါအောင်။နာမည်ရဲ့အကြောင်းရဲ့မြို့နယ်ရဲ့။မိမိမင်္ဂလာပါရှင့်။အထကတက်တောင်ဒီမြို့ပါရှင့်။ဟုတ်ကဲ့ပါ။ဒီတိုင်းမြို့ပါရှင့်။ဟုတ်ကဲ့ပါမိမိရေအကောင်းဆုံးပြိုင်မယ်နော်။အဲနောက်ထပ်တူကဒီမှာတွေ့နေရတာကတတသူရိမိုးဖြစ်ပါတယ်တတရေမင်္ဂလာပါပရိသတ်တို့ကိုယ်တိုင်မိတ်ဆက်စကားပြောပြပါဦးတတနာမည်ကသူရိမိုးပါအမကဆကွန်ဆန်ရောအကမကဆကွန်ဆန်ရောတပါဟုတ်ကဲ့ပါတတရေဖိုက်တင်းနော်ကြိုးစားပြီးပြိုင်မယ်နော်ကဲနောက်ထပ်တူကိုမိတ်ဆက်ပေးပါမယ်နောက်ထပ်တူကတော့တတလင်းလက်ကျော်Hello. အင်္ဂလာပါတတရေ။အထာကဟုတ်ကဲ့ပါ။အထာကရေးပါ။ဟုတ်ကဲ့ပါ။ကဲဒါဆိုရင်အခုဒါအကောင်းဆုံးကြိုးစားမယ်နော်။အခုဒါလူဆုံသွားပြီနော်။ပြိုင်ပွဲဝင်တွေဆုံသွားပြီ။ပြိုင်ပွဲဝင်တတမီမီ6ဦးရှိပါတယ်ဒီမှာ။3 4 5 6 6ဦးရှိပါတယ်။အဲ့တော့မမကုတ်ကုတ်မိတ်ဆက်မယ်နော်မမကမမတစင်ရဝင်းမှာအဲဒီပြိုင်ပွဲမှာမမဒီနေ့ host အနေနဲ့ပါဝင်သွားမယ်နော်မေကွန်းနေမေးမယ်မမမေးရဲ့မေကွန်းနေကိုဖြေပေးရမယ်နော်မှန်အောင်ဖြေပေးရမယ်နော် fighting နော်အားလုံးကြိုးစားမယ်နော်
Okay, အဲ့တော့ပြည်သက်တွေကိုလည်းဇင်ရှင်းပြပါမယ်။အဲဒီ smart kit ဆိုတဲ့ဒီပြိုင်ပွဲမှာအခုဒီတာတာမီမီ6ဦးကနေဒီနေ့မှာဆိုရင်ရှုံးထွက်ပွဲစဉ်အနေနဲ့ထပ်မံပြီးတော့ရှင်းပြိုင်မှာဖြစ်ပါတယ်။အဲ့တော့ရှင်းပြိုင်မှုမှာဆိုရင်ပြိုင်ပွဲအဆင့်အနေနဲ့၄ဆင့်ရှိပါတယ်။အဲ့ဒီ၄ဆင့်မှာဆိုရင်စုစုပေါင်းအမှတ်အနေနဲ့150အမှတ်150ပေးသွားမှာပါ။အဲ့တော့ပထမဦးဆုံးအနေနဲ့တစ်ဆင့်ရှင်းပြရမှာကကြတော့ multiple choice question အနေနဲ့ရှင်းပြရမှာဖြစ်ပါတယ်။အဲ့ဒါကတော့ဒါအမှန်တာကိုရွေးချယ်ပြီးတော့ဖြေဆိုရမှာပေါ့နော်။ဒါမျိုးပါ။အဲ့ဒီအဆင့်အတွက်ကိုတော့အမှတ်ကို40ပေးထားပါတယ်ဒါကတော့ပထမအဆင့်မှာဒုတိယတဆင့်ကဘာလဲဆိုတော့အဲဒီပေါ့နော်မျက်လုံးကိုကြည့်ပြီးတော့မျက်လုံးပိုင်းဒီအပေါ်ပိုင်းမျက်လုံးလေးကိုပဲပြထားမယ်အဲ့ဒီမျက်လုံးကိုကြည့်ပြီးတော့ဘသူဆိုတာလေးကိုခံမှန်းပေးရမှာပေါ့နော်ဒါကဘသူလဲအဲဘယ်မင်းသားလဲဘယ်မင်းသမီးလဲစသဖြင့်ပေါ့နော်အဲ့ဒီထဲမှာမင်းသားမင်းသမီးလဲပါမယ်နိုင်ငံရေးသမားလဲပါမယ်နောက်ပြီးတော့ဒီနေ့ပဲအသီးသီးရနေပြီးတော့အောင်မြင်နေတဲ့သူဒါမှမဟုတ်လဲကတုံးဇက်ကပေါ့စသဖြင့်ဒီလိုမျိုးပါဝင်မယ်ဒါကတော့နောက်ထပ်တစ်ဆင့်အနေနဲ့ဖြည့်ဆိုရမှာဖြစ်ပါတယ်အဲ့ဒီအတွက်ကိုတသားမိမိတို့အတွက်တစ်ခါဖြည့်ဆိုတဲ့အခါမှာဆက်မှတ်ပေးပါမယ်အဲ့တော့ပထမအဆင့်နဲ့ဒုတိယအဆင့်မှာတော့အမှတ်50အနေနဲ့ပြီးသွားမှာဖြစ်ပါတယ်အဲနောက်တစ်ဆင့်ကဘာလဲဆိုတော့တတိယပွဲစဉ်ပေါ့နော်အဲ့တော့တတိယအဆင့်အနေနဲ့ဆိုရင် crosswalk အနေနဲ့ဖြည့်ဆိုရမှာဖြစ်ပါတယ်အဲ crosswalk ကကြတော့ဒီဆက်လုံးလေးတွေကိုပေါ့နော်အစလေးတွေပေးထားမယ်အဆုံးလေးတွေလည်းပါမယ်ပေါ့နော်အဲ့ဒီမှာ crosswalk အနေနဲ့ဆက်လုံးလေးတွေကိုဆက်လုံးပုံဖော်တဲ့ပုံစံမျိုးလေးကိုအဲတသားမိမိတွေကပါဝင်ပြီးတော့ဖြည့်ဆိုရမှာဖြစ်ပါတယ်အဲ့တော့ဒီ crosswalk အတွက်ဆိုရင်တော့အမှတ်50ပေးထားဖြစ်ပါတယ်အဲ့ဒီမှာဆိုရင်အမှတ်50ဆိုတော့ရှေ့မှာပထမအဆင့်နဲ့ဒုတိယအဆင့်နဲ့တတိယအဆင့်ပေါင်းပြီဆိုရင်တော့အမှတ်100ရပြီ။အဲ့မဲ့နောက်ဆုံးအဆင့်ကျရင်တော့ပို့ပြီးတော့လည်းခက်ခဲမှဖြစ်တယ်လို့မျိုးပဲ။တသမမိတွေညံပို့တော့ရမယ့်အဆင့်ပေါ့နော်။အဲ့တော့နောက်ဆုံးအဆင့်အနေနဲ့ဆိုရင်တော့ Power Max Level Up လို့နာမည်ပေးထားပါဗျ။ဒါကတော့ညံစမ်းပဟေတိကိုအမှတ်50ပို့ဖြည့်ဆိုရမှာပါ။အဲ့တော့ဒီအဆင့်၄ဆင့်ကိုအဲဒါပေါ့နော်ဖြတ်ကျော်ပြီးပြီဆိုရင်တော့တသမမိတွေအနေနဲ့ဆိုရင်အဲစုဖလားပိုင်ဆိုင်မှုအတွက်နှီးဆက်လာပြီပေါ့နော်။အဲ့တော့မိကုံးလေးတွေရွေးချယ်ဖြည့်ဆိုတဲ့နေရာမှာတသမမိအလုံးကံကောင်းမှုလည်းမျှော်လင့်ပါရတယ်။အဲ့တော့တဆင့်ညင်စီပုံစံမျိုးလေးကိုရှင်းပြသွားမယ်။တသမမိမိလည်းတေချာလေးလိုက်နာထောင်ပြီးနော်။တဆင့်ညင်စီမှာဆိုရင်ပြိုင်ပွဲမစတင်ခင်မှာအရင်ဦးဆုံးအနေနဲ့ဇင်းတို့စီမင်းစီကံလေးရှိတယ် rules and regulations ပေါ့နော်။အဲ့ဒါကဘယ်လိုပုံစံမျိုးလဲဆိုတော့တယောက်ကိုတယောက်အကူအညီမပေးဖို့လိုအပ်တယ်။အဲဒီဘက်မှာပြိုင်ပွဲဝင်တသားဖြစ်ဖြစ်မိမိဖြစ်ဖြစ်နေမယ်ဆိုရင်တငယ်ချင်းအချင်းချင်းပေါ့နော်မပြောပြဖို့အဲ့ဒါလိုအပ်တယ်။နောက်တစ်ခုကကြတော့အိမ်ကမိသားစုဝင်တွေလုံးဝပြောပြလို့မရပါဘူး။အင်းရမိသားစုဝင်နေဝင်ပြီးတော့ဖြေလို့မရပါဘူးပြောပြပြီးလို့မရပါဘူးအကယ်၍ပြောပြတာကိုဒီကနေပြီးတော့တွေ့မယ်ဆိုရင်တော့အမှတ်လျှော့ခံရမှာပါအဲ့တစ်ချက်လေးတော့အရေးကြီးပါတယ်အဲ့တော့အမှတ်လျှော့မခံရဘူးအတွက်ကိုတသားမိမိတို့ကိုအောင်တောင်နဲ့ကိုညံစွမ်းနဲ့ကိုဘာသာကိုဖြေဆိုပါနောက်တစ်ခုကဘာလဲဆိုတော့ internet line နဲ့ဒါ zoom နဲ့လောက်ရတာဖြစ်တဲ့အတွက်ကြောင့်အဓိက internet line ကောင်းဖို့ကလည်းအရေးကြီးပါတယ်အဲ့တစ်ချက်လေးအရေးကြီးတယ်တော့မှန်ကန်တဲ့အဖြေကိုရွေးချယ်တဲ့အခါမှာအရင်ဦးဆုံးအနေနဲ့ပထမအဆင့်ပေါ့နော် multiple choice question အဲ့ဒီမှာဆိုရင်ဒါပြိုင်ပွဲဝင်တသားမိမိ6ဦးရှိတယ်တယောက်ကမိကုံး၄ခုစီဖြည့်ပေးရမယ်အလှဲကြဖြည့်ပေးရမှာဖြစ်ပါတယ်အဲ့တော့မိကုံးတစ်ခုစီအတွက်ကိုစင်မှတ်ပေးထားပါတယ်အဲ့တော့၄ခုဖြည့်နိုင်မယ်ဆိုရင်တော့အမှတ်40ရမှာပါနောက်ထပ်တစ်ခုကဘာလဲဆိုတော့အမြင်အာရုံစွမ်းရည်ကိုဒါစမ်းသပ်တဲ့အနေနဲ့ဖြင့်ပြရမှာပေါ့နော် who am I ဆိုတဲ့ဒီခေါင်းစဉ်နဲ့round လေးပေါ့သူကမျက်လုံးပိုင်ရှင်ကိုကြည့်ပြီးတော့အဲ့ဒီသူကဘယ်သူလဲဆိုတာကိုခံမှန်းရမယ် game လေးပေါ့เนาะဒါကလည်းပြောစရာကြီးအဲ့တော့အဲ့ဒီအတွက်ကိုအဖြစ်မှန်တစ်ခုအတွက်ဆက်မှတ်ရမယ်အဲ့တော့ဒါကတော့တယောက်ကိုတစ်ခုဖြည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာရှေ့မှာပြောခဲ့သလိုပဲအနုပညာရှင်ပါမယ်နောက်နိုင်ငံရေးနဲ့ဘယ်ရသူတွေပါမယ်နောက်တစ်ခုကကြတော့အောင်မြင်ကြကြနေတဲ့အနုပညာရှင်တွေရှိမယ်။နောက်နေပဲမျိုးစုံဟာသူတွေပေါ့။တခါကျကတ်တုန်းဇက်ကောင်ဟာသူတွေလည်းပါမယ်ပေါ့နော်။ကတ်တုန်းဇက်ကောင်တွေလည်းပါမှာဆိုတော့ဒါကတော့ပျော်စရာဂိမ်းလေးလည်းဖြစ်မယ်။အမှတ်လေးဆက်မှတ်ရမယ်။ဒါပေါ့နော်အဆင့်လေးတစ်ခုပါ။အဲနောက်ပြီးတော့ဘာလဲဆိုတော့အဲ့မှာတစ်ခုတတိထားမှာကမျက်လုံးကိုခန့်မှန်းတဲ့အခါမှာအကယ်၍ပေးထားတဲ့အချိန်အတိုင်းဒါမှာမခန့်မှန်းနိုင်ဘူးဆိုရင် host ကိုပေါ့နော်။သင်းကိုတသားမိမိတွေကနေပြီးတော့hints အနေနဲ့တောင်းလို့ရတယ်အဲ့တော့ဇင်းဘက်ကနေပြီးတော့ hints အနေနဲ့ပေးတော့ပေးမယ်အဲ hints ကိုတစ်ခုအများဆုံးနှစ်ခုပေးလို့ရတယ်အဲဒါပေမဲ့အမှတ်ကတော့ short သွားမှာပါအဲ့ဆိုတော့ hints တောင်းထားတဲ့အတွက်ကြောင့်အမှတ်ပြန် short သွားမယ်အဲ့အတွက်ကြောင့်10မှတ်မှာ hints တောင်းမယ်ဆိုရင်9မှတ် short မယ်အတွက်ကြောင့်ဖြေနိုင်မယ်ဆိုရင်တော့9မှတ်ပေးရမယ်ပေါ့နော်နောက်ထပ် round ကဘာလဲဆိုတော့အဲဒီအဲ့နောက်ထပ် round ကိုမသွားခင်မှာတာတာမိမိတို့အုံနောက်လေးကိုအနာပေးတဲ့အနေနဲ့တို့တို့အတွက်လက်မှုပညာလေးပေါ့နော် DIY လေးစက္ကူခောက်ပြီးတော့ပေါ့နော်ပြောစရာဒီပေါ့နော်လက်မှုပညာလေးကိုဖန်တီးတဲ့ပုံစံမျိုးလေးအနေနဲ့ break time လေးသွားပါမယ်အဲ့ဒါကတော့တာတာမိမိလေးဒါပြောစရာကောင်းတဲ့ handmade ကဏ္ဍလေးပေါ့အဲဒီလိုပုံစံမျိုးလေးစီစဉ်ထားတာဖြစ်ပါတယ်အဲအဲ့ဒါပြီးပြီးဆိုမှဇင်တို့တတိယအဆင့်
ဒါ third round သွားမယ်ပေါ့နော် third round ကျတော့ crossword game ပုံစံလေးသွားမှာပါ crossword ဆိုတာကဒီ game မှာတယောက်ကိုစလုံးအနေနဲ့နှလုံးဖြည့်ရမယ်ပေါ့နော်အဲ့တော့ဒီ crossword အတွက်ကိုတလုံးစီအတွက်ကိုပေးထားတာကအမှတ်က25မှတ်ပေးထားတယ်ဆိုတော့တယောက်ကိုဒီ words အနေနဲ့2မျိုးနှလုံးဖြည့်ပေးရမှာဖြစ်တဲ့အတွက်ကြောင့်အမှတ်50အပြည့်ရမှာဖြစ်ပါတယ်အဲ့တော့တစ်ခုကို25မှတ်ဆိုတော့နှစ်ခုဆိုရင်အမှတ်50အဲ့ဒီအတွက်ကိုပေးထားတဲ့အချိန်10မိနစ်ပေးရပါအဲ့တော့အချိန်10မိနစ်အတွင်းမှာတာတာမိမိတွေကဒီ crossword ကိုကိုယ်တိုင်စဉ်းစားပြီးစလုံးအဆုံးစသဖြင့်ကိုယ်တိုင်စဉ်းစားပေးရမှာပေါ့နော်နောက်ထပ်တစ်ဆင့်ကဘာလဲဆိုတော့ရှုံးထွက်ပွဲစဉ်နောက်ဆုံးအဆင့်ပါအဲ့ဒါကတော့ power max level up ဆိုတဲ့ညံစမ်းမဟေဒီအဲပြောဆိုပဲသူကညံရီဘလောက်လှင့်မြန်ပြီးတော့ထက်မြက်လေနောက်ပြီးတော့ဖြတ်ထုံးညံဘလောက်ကောင်းလဲပေါ့နော်အဲ့ဒါလေးကိုစမ်းသပ်တဲ့ပုံစံမျိုးပေးသူကမိခိုးညံလွယ်တယ်ဒါပေမဲ့မိကုန်းတွေလှဲ့ထားဖြစ်တဲ့အတွက်ကြောင့်တာတာမီမီတွေအနေနဲ့ဖြတ်ထိုးညံကောင်းကောင်းနဲ့ညင်ထထမြက်နဲ့ဖြေးနိုင်မယ်ဆိုရင်တော့ဒါကိုဖြေးဆိုးနိုင်မယ်ဖြေးဆိုးနိုင်ပြီးဆိုရင်တော့အမှတ်50ရရှိမှာဖြစ်ပါတယ်အဲ့တော့စစပေါင်းဒီ၄ဆင့်မှာဆိုရင်ဇင်တို့ပေးထားတဲ့အမှတ်က150ဖြစ်ပါတယ်ဒီ150လုံးကိုဖြေးဆိုးနိုင်မယ် pass ဖြစ်သွားပြီဆိုရင်တော့တာတာမီမီတွေအနေနဲ့တကယ်ကိုစုဖလားရဖို့အတွက်နီးစပ်လာပြီဖြစ်ပါတယ်ကဲအဒါဆိုရင်အခုမမရှင်းပြတဲ့အကြောင်းအရာတာတာမီတို့နားလဲတယ်ဟုတ်နားလည်ပါလေ။ Okay, တဆင့်ချင်းစီအတွက်လည်းမမထပ်ပြီးရှင်းပြသွားမယ်။ဒါဆိုရင်ပထမအဆင့်အနေနဲ့ပြိုင်ပွဲစဖို့အတွက် ready ပဲလား? Ready ပါ။ Ready ဆိုရင်လက်မလေးထောင်ပြပါအောင်။ Okay, ဒါဆိုရင်စူးစမ်းမယ်နော်။ပထမအဆင့်ကိုသွားပါမယ်။ပြိတ္တကြီးရှင်ဒါဆိုရင်တသားမိမိတွေဖြည့်ဆိုမဲ့ smack it အစီအစဉ်ရဲ့ပထမဦးဆုံး first round ကိုရောက်ပါပြီအဲ့တော့ first round မှာဖြည့်ဆိုရမယ့်ပုံစံကတော့ multiple choice မေးခွန်းတွေကိုဖြည့်ဆိုရမှာဖြစ်ပါတယ်အဲ့တော့မေးခွန်းတစ်ခုကို10မှတ်တက်ပါတယ်အခုတသားမိမိ6ယောက်ရှိတဲ့အတွက်ကြောင့်တယောက်ကိုမေးခွန်း4ခုဖြည့်ဆိုပေးရမှာဖြစ်ပါတယ်အဲ့တော့အဲ့မေးခွန်း4ခုမှာတဦးချင်းစီကကိုယ်ကြိုက်နှစ်သက်တဲ့နံပါတ်စဉ်ကိုရွေးချယ်ပြီးတော့ဖြည့်ဆိုပေးရမှာပါမေးခွန်းကစုစုပေါင်း32ခုရှိပါတယ်အဲ့ထဲမှာကိုကြိုက်နှစ်သက်တဲ့မေကွန်းကိုနံပါတ်စဉ်ကိုပြောလိုက်ပြီးဆိုတာနဲ့ဒီမှာ10 minute screen ပေါ်မှာပြပေးမှာဖြစ်ပါတယ်ဒါတော့တသမမိတွေကဖြည့်ဆိုရမှာပါเนาะဒါဆိုရင်နားမလည်တာရှိလားနားမလည်တာရှိလားမရှိဘူးเนาะโอเคအဲ့ဒီအတွက်ကိုမေကွန်းတစ်ခုကို10မှတ်ပေးမယ်မေကွန်းတစ်ခု10မှတ်ဆိုတော့4ခုဖြည့်နိုင်မယ်ဆိုရင်တော့အမှတ်40တာထွက်ကောင်းကောင်းနဲ့เนาะအကောင်းဆုံးစူးစမ်းမယ်เนาะโอเคအထာဆိုရင်စလိုက်ရအောင်စမယ်ဆိုရင်အရင်ဦးဆုံးအနေနဲ့ဖြည့်ဆိုဖို့မမရွေးမယ်ဆိုရင်တသားချစ်ဖွဲဟုတ် ready လား ready okay မိကုန်းနေမင်းမယ်ဆိုတော့တသားကြိုက်တဲ့မိကုန်းရွေးလို့ရပြီပေါ့နော်အဲ့တော့အမှတ်စဉ်1ကနေပြီးတော့32အထိရှိတယ်အဲ့တော့တသားကြိုက်တဲ့မိကုန်းနံပါတ်ကိုရွေးပါနံပါတ်2ကိုရွေးမယ်။နံပါတ်2ကိုရွေးပါတယ်။အဲ့တော့တသားချစ်ဖွဲ့အတွက်မေကွန်းဗာမေကွန်းလေးကြည့်လိုက်ရအောင်။နံပါတ်2မေကွန်း The water blank steam comes out of the kettle. Number 1 က boiling, number 2 က boils, number 3 က boiler. အဲ့တော့အဲ့အတွက်အချိန်ကန့်သတ်ပေးပါမယ်။စက္ကန့်30တသားအချိန်ရပါတယ်။ Ready နော်။Second 30 3 2 1 go ဖြည့်ပါဖြစ်မလဲ The water steam comes out of the kettle မြင်ပြီနော်အမြင်ပြီနော်ဆက်ဆက်ကံမဲ့ကျန်တော့တယ် boiling လား boils လား boiler လားအမတ်တစ် boiling အမှတ်တင်နော် 2 1အချိန်ပြပါပြီကဲအဲ့တော့တသားချစ်ဖွဲ့ကနံပါတ်2ရဲ့မိကုန်းမှာအဖြစ်ကိုနံပါတ်1 boiling ကိုရွေးထားပါတယ်အဖြစ်မှန်မမတို့ကြည့်ရအောင်နော်မှန်ပါတယ်ကဲဆယ်မှတ်ရပါပါပြီဆယ်မှတ်ရပါပါပြီနောက်ထပ်တူစူးစမ်းဖို့လိုရယ်နော်ဒီတစ်ခါတသားအာကာထုံးကိုရွေးပါမယ်တသားရေ ready လားready ဆိုရင်မမကိုမေးခွန်းနံပါတ်လေးပြောပြပါဘယ်နံပါတ်ရွေးမလဲ1ကနေပြီး32 5နံပါတ်5ကိုရွေးပါတယ်နံပါတ်5ဗာမေးခွန်းလေးကြည့်လိုက်ရ
နံပါတ်5မေကွန်းပေါ်လာပါပြီနံပါတ်5မေကွန်းကအစင်းရှိကြွက်သားများကိုတဲ့ကွက်လက်များတွင်တွေ့ရသည်တဲ့နံပါတ်1ကိုတွင်းအင်ကာနံပါတ်2အယိုးနံပါတ်3နှလုံးအဲ့တော့အဲ့အတွက် second 30အချိန်ရပြီเนาะ ready เนาะ3 2 1 go အစင်းရှိကြွက်သားများကိုကွက်လက်များတွင်တွေ့ရသည်ကိုတွင်းအင်ကာလားအယိုးလားနှလုံးလားနလောနလောနှစ်နှစ်အယိုးလားတေးကြပြီလားတေးချစဉ်းစားနော်10 9 8 7 6 5 3 2 1အချိန်ပြည့်ပါပြီအဲ့တော့တတအာကာထွန်းဖြည့်ထားတာကတော့နံပါတ်1အယိုးလို့ဖြည့်ထားပါတယ်အဖြစ်မှန်ကြည့်လိုက်ရအောင်အဖြစ်ကအယိုးပါမှန်ပါတယ်တတဆယ်မှတ်ရသွားပါပြီကဲတော်လိုက်တာအကာထုံးကဆယ်မှတ်ရရှိသွားပါပြီရှင်ဟုတ်ပြီဒါဆိုရင်နောက်ထပ်တစ်ယောက်နောက်ထပ်တစ်ယောက်ကိုဒီတစ်ခါတော့မိမိကိုမိမယ်မိမိအိတ်ချေစင်မိမိရေ ready လားโอเคကဲ ready ဖြစ်နေပြီတနခါလေးနဲ့ ready ဖြစ်နေပြီโอเคမိမိကိုမိမယ်ဆိုတော့မိမိမေးခွန်းနံပါတ်လေးကိုရွေးပေးပါ32အာ32ကိုရွေးပါတယ်မိမိအိတ်ချက်စဉ်မိကုန်းနံပါတ်32ကိုရွေးပါတယ်ရှင်ဘိုးကျောင်းအောင်ဆန်းဤမွေးနေ့ကိုရွေးပါတဲ့နံပါတ်1က February 13နံပါတ်2 July 19နံပါတ်3 November 4ရက်နေ့1 2 3နဲ့ကရွေးပါဘိုးကျောင်းအောင်ဆန်းရဲ့မွေးနေ့3 2 1 go ပါ1February 13 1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 โอเคถ้าสมมุติมะม่าโรอภิมมันๆជីไล่อ่ะมันมาเลย February 13ဖြစ်ပါတယ်โอเคเซมတ်ရရှိသွားပါပြီရှင်มิมิเซมတ်ရရှိသွားပါပြီมิมิ8เฉินเซมတ်โอเคဟာတရားမှအမှတ်မလျော့သေးဘူးအကုန်ဖြည့်နိုင်တယ်ဒါဆိုရင်နောက်ထပ်တူနောက်ထပ်တူအနေနဲ့တတသူရိန်မိုးတတ ready လား ready ပဲโอเค ready ဆိုရင်နံပါတ်ရွေးပေးပါမေကွန်းနံပါတ်နံပါတ်19 19မေကွန်းနံပါတ်19ဗာမေကွန်းလဲဆိုကြည့်လိုက်အောင်ကဘာဘဟုကိုဖြတ်၍တဲ့ကဘာမြောက်ဖက်ထိတ်နဲ့တောင်ဘက်ထိတ်တို့ကိုဆက်ဆွဲထားသောမြင်းဖြောင်းအားမြည်တီဟုခေါ်သည်တဲ့နံပါတ်1ကကဘာဝင်ယိုးနံပါတ်2ကကဘာအချင်းနံပါတ်3ကကဘာအချင်းဝက်၃ခုထဲတစ်ခုရွေးရမှာပါအချိန် second 30စပါပြီကဘာကိုဘဟုဖြတ်၍တဲ့ကဘာမြောက်ဖက်ထိတ်နဲ့တောင်ဖက်ထိတ်တို့ကိုဆက်ဆွဲထားသောမြင်းပြောင်အမည်သည်ဟုခေါ်သည်။ကဘာဝင်ရိုးလားကဘာအချင်းလားကဘာအချင်းဝက်လား။နံပါတ်1နံပါတ်1ကဘာအချင်းလို့ရွေးရနော်တေးကြပြီလား။အချိန်ကြံသေးရနော်တေးကြပြီနော်10 9 8 7 6 5 4 3 2 1အချိန်ပြပါပြီ။โอเคกบะอัจฉินนัมเบอร์2ကိုရွေးထားပါတယ်ဒါဆိုရင်အဖြစ်မှန်မှန်ကြည့်လိုက်ရအောင်เนาะဩတော်တော်အဖြစ်မှားသွားပါတယ်กบะဝင်ရိုးပါတကယ်အဖြစ်မှန်กบะဝင်ရိုးပါတော်တော်กบะอัจฉินလို့နည်းနည်းလေးလွဲသွားတယ်เนาะလွဲပြီးဖြည့်လိုက်တယ်เนาะเนาะဒါဆိုရင်เนาะတော်တော်ဒီမှာဆယ်မှတ်မရသေးဘူးဒါပေမဲ့နောက်ထပ်မေးခွန်းနေကြံသေးတယ်နောက်ထပ်မေးခွန်းနေမှာထပ်ပြီးစူးစမ်းမယ်เนาะဟုတ်ဟုတ်โอเคရတယ်နောက်ထပ်မေးခွန်းနေအတွက်ကိုပြင်ဆင်ထားပါဒါဆိုရင်နောက်ထပ်တူအနေနဲ့တတလင်းလက်ကျော်တတရေမင်္ဂလာပါ ready လား okay ready ဆိုရင်မိခွန်းနံပါတ်ရွေးပေးပါမမိခွန်းနံပါတ်7ပါမနံပါတ်7ပါကိုရွေးပါတယ်ရှင်မိခွန်းနံပါတ်7ဗာမိခွန်းဖြစ်မလဲကြည့်လိုက်ရအောင်မိခွန်းနံပါတ်7
ပထောက်ပန်းများမှာတဲ့မြည်သီလတွင်ပွင့်တည်တဲ့နံပါတ်၁နေုံလနံပါတ်၂တကူးလနံပါတ်၃နဒေါ်လ3 2 1 go မနစ်နံပါတ်၂တကူးလသိကြပြီလားပထောက်ပန်းနေဘယ်လမှာပွင့်တည်တကူးလသိကြပြီနော်အချိန်ကြံသေးတယ်နော်ကြပါပြီနော်သိကြပြီနော် 10 9 8 7 6 5 4 3 2 1အချိန်ပြည့်ပါပြီကဲနံပါတ်1တကူးလလို့ဖြည့်ထားပါတယ်အဖြည့်ကြည့်လိုက်ရအောင်တကူးလမှန်ပါပဲကဲဆက်မှတ်ရပါပြီဆက်မှတ်ရပါပြီဟုတ်ပါပြီဒါဆိုရင်တော့ဒီတစ်ခါကတော့မိမိစူးစူးမေးလှည့်ပါမိမိရေready ပါရှင် ready ပါရှင် okay ready ပါရှင်ဆိုရင်မိကွန်းနံပါတ်လေးရွေးပေးပါ1အဲ့ဒါမှ1ကိုရွေးပါလေမိကွန်းနံပါတ်1ဘာဖြစ်မလဲကြည့်လိုက်ရအောင်ရှေ့ဆုံးမှာ blank you ever seen the moon နံပါတ်1က has နံပါတ်2က had နံပါတ်3က have 1လား2လား3လားစက္ကန့်30မှာဖြေပါ3 2 1 go နံပါတ်3ရှေ့ဆုံးနံပါတ်3 half ကိုယူရယ်เนาะသိကြပြီလားသိကြပြီเนาะဟုတ်ဟုတ်နံပါတ်3ကိုယူထားတယ်10 9 8 7 6 5 4 3 2 1အချိန်ပြည့်ပါပြီကဲအဲ့တော့မိမိကတော့နံပါတ်3 half ကိုရွေးပါတယ်အဖြစ်မှန်ကြည့်လိုက်ရအောင်မှန်ပါတယ်ဆက်မရပါတယ် have you ever seen the moon ကဲအဲ့တော့မိမိစူးစူးမေဆက်မရရှိသွားပါပြီဟုတ်ကဲ့ပါဒါဆိုရင်ဒါကပထမအဆင့်အနေနဲ့ပထမအဆင့် first round မှာမိကုန်းတစ်ခုစီပဲရှိသေးတယ်နောက်ထပ် the job အနေနဲ့မိကုန်းတွေကိုထပ်မိပါမယ်အဲ့တော့ခုနဖြေသွားတဲ့အစင်လိုက်အတိုင်းပဲတသားချစ်ဖွဲ့ရပြန်စမယ်နော်တသား ready နော် ready တသား ready ဆိုရင်မေကွန်းနံပါတ်ရွေးပေးပါနံပါတ်ဘလားနံပါတ်30 30ကိုရွေးပါလေရှင်ကြည့်လိုက်ရအောင်ကဲမိကွန်းနံပါတ်30ကဘာဒီနေကိုတပတ်ပြည့်အောင်လှည့်ပတ်ရန်မြည်မြကြသည်တဲ့နံပါတ်1က365ရက်နံပါတ်2က219ရက်နံပါတ်3က29ရက်ကဲအဖြေဖြေပါ30 second ကဘာဒီနေကိုတပတ်ပြည့်အောင်လှည့်ပတ်ရန်မြည်မြကြသည်နံပါတ်1 365ရက်သေးကြလားသေးကြပြီနော်အချိန်မပြည့်သေးဘူးနော် 10 9 8 yeah ပြောင်းပြင်လား5 4 3 2 1 okay ဒါဆိုရင်အဖြေ365ရက်လို့ဖြေထားပါတယ်မှန်ကြည့်လိုက်ရအောင်မှန်ပါတယ်ကဲဒါဆိုရင်တသက်ချစ်ဖွဲ့နောက်ထပ်10မှတ်ရရှိသွားပါပြီနောက်ထပ်10မှတ်ဆိုတော့အမှတ်20ရနေပြီเนาะအခုအမှတ်20ရနေပြီโอเคဒါဆိုရင်နောက်ထပ်တဦးကတော့တသက်အာကာထွန်းအလှည့်ဖြစ်ပါတယ်ရှင်တသက်ရေမိကုန်းနံပါတ်ရွေးပေးပါတသက်မိကုန်းနံပါတ်ရွေးပေးပါ23ကိုရွေးပါတယ်တသအာကာထုံးမေကွန်းနံပါတ်23ကိုရွေးပါတယ်ရှင်။ဗာမေကွန်းလေးကြည့်လိုက်ရအောင်။ကမ္ဘာအကြီးဆုံးသမုဒ္ဒရာကိုရွေးပါတဲ့။နံပါတ်1က Pacific သမုဒ္ဒရာ၊နံပါတ်2ကအိန္ဒိယသမုဒ္ဒရာ၊နံပါတ်3က Arctic သမုဒ္ဒရာ။ Okay second 30စပါပြီ။ကမ္ဘာအကြီးဆုံးသမုဒ္ဒရာနံပါတ်1ပါဗျာ။နံပါတ်1ပါဗျာ။ Pacific သမုဒ္ဒရာနံပါတ်1သိကြလားတသ second 20ကျန်သေးတယ်။သေးကြရနော်10 9
eight, seven, six, five, four, three, two, one. အချိန်ပြည့်ပါပြီ။ကမ္ဘာအကြီးဆုံးသမုဒ္ဒရာတဲ့နံပါတ်၁ Pacific သမုဒ္ဒရာလို့ရွေးထားပါတယ်။အဖြစ်ပန်ကြည့်ရအောင်။ Pacific သမုဒ္ဒရာဆိုရင်တော့မှန်ပါတယ်။ကဲတတဆယ်မှတ်ရသွားပါပြီ။တတအကထုံနောက်ထပ်ဆယ်မှတ်ဆိုတော့အမှတ်20ရှိပါပြီ။အခုဆိုရင်အမှတ်20ရှိပြီ။ Okay ဒါဆိုရင်ဒီတစ်ခါအလှည့်ကြတာကတော့မီမီအိမ်ချေစဉ်အလှည့်ပါ။โอเคมิมิเล่หยอกบีมิมิไอ้เฉินเล่หยอกบีโอเคมะม่าโอ้นำบัดยวยไปเมโก้นำบัดยวยไปตะเซตะเซตะเซโอ้ยวยบาเรมิมิไอ้เฉินเมโก้นำบัดตะเซโอ้ยวยบาเรရှင်โอเคแล้วเมโก้นำบัดตะเซก็บาผิดมะเล่สรเอาจี้ไล่อ่ะญมาနိုင်ငံอิမြို့တော်มาမြည်တိမြို့ဖြစ်တနီးတဲ့နံပါတ်1ကရန်ကုန်နံပါတ်2ကနေပြည်တော်နံပါတ်3ကမန္တလေး3 2 1 go နေပြည်တော်မြန်မာနိုင်ငံဤမြို့တော်မြည်တိမြို့ဖြစ်သည်နီရန်ကုန်လားနေပြည်တော်လားမန္တလေးလားနေပြည်တော်တေကြလားနံပါတ်1နော်ပြောင်းလို့ရသေးရဲ့နော် 10 9 8 7 6 5 4 3 21အချိန်ပြေးပါပြီ။ကဲမိမိဖြည့်ထားတာကတော့နေပြည်တော်လို့ဖြည့်ထားပါတယ်။မိမိရဲ့အဖြေမှန်မမှန်စစ်ကြည့်အောင်။နေပြည်တော်ဆိုရင်မှန်ပါတယ်။ကဲဒါဆိုရင်နောက်ထပ်ဆက်မှတ်ရရှိသွားပြီဆိုတော့မိမိအိမ်ခြေစဉ်ကအမှတ်20ရရှိနေပါပြီရှင်။ကဲဒီတစ်ခါတော့တတသူရိမိုးအလှဖြစ်ပါတယ်။တတသူရိမိုးရေတတရေကဲဒီတစ်ခါနောက်ထပ်ဆယ်မှတ်ကိုရအောင်ဖြည့်မယ်နော်။ဆယ်မှတ်ရအောင်ဖြည့်မယ်နော်။တတသူရိမိုးအလှည့်ဖြစ်ပါတယ်ရှင်။ကဲတတရေအဲ့ဒါဆိုရင်မေကွန်းနံပါတ်လေးမမောက်ရွေးပေးပါ။မှတ်လေးနံပါတ်၄ကိုရွေးပါတယ်ရှင်။တတသူရိမိုးကမေကွန်းနံပါတ်၄ကိုရွေးပါတယ်။အဲ့လိုမျိုးကိုရင်းအင်္ဂါနဲ့ပတ်သက်ပြီးတော့ခဏခဏမေးရအောင်နော်။ဟုတ်ပြီဒီတစ်ခါမေကွန်းကကြွက်သားအမျိုးအစားကွက်လက်ရှိသည်ရဲ့။နံပါတ်၁က၅မျိုး၊နံပါတ်၂က၂မျိုး၊နံပါတ်၃က၃မျိုး။ကြွက်သားအမျိုးအစားဘယ်နှမျိုးရှိလဲဆိုတာဖြေရမှာပါ။3 2 1 go ပါကျွတ်သားအမျိုးအစား5မျိုးရှိလား2မျိုးရှိလား3မျိုးရှိလားစဉ်းစားနေစဉ်းရသေးတယ်နံပါတ်1နံပါတ်2 2မျိုးလား2မျိုးလားတေးကြပြီနော်တေးကြရယ်နော်10 9 8 7 6 5 4 3 21အချိန်ပြည့်ပါပြီကြွက်သားအမျိုးအစားနံပါတ်1နှစ်မျိုးရှိသည်လို့ပြောပါတယ်ကဲအဲ့တော့အဖြေမှန်မှန်မှန်ကြည့်လိုက်ရအောင်ဩ3မျိုးတတရဲ့ကြွက်သားအမျိုးအစား3မျိုးရှိပါတယ်တဲ့ကဲတတဒီခေါက်ဆက်မှတ်ရောပြန်ပြီဒါဆိုရင်နောက်ထပ်ကြံသေးတယ်နောက်ထပ်မေကွန်းထပ်ပြည့်မယ်နော်နောက်ထပ်မေကွန်းထပ်ပြည့်မယ်နော်โอเคနောက်ထပ်မေကွန်းမှာထပ်ကြိုးစားမယ်နော်အေးစေးကြံသေးတယ်နောက်ထပ်မေကွန်းနေအများကြီးကြံသေးတယ်ဒီတစ်ခါလင်းလက်ကြော်ရဲ့အလှည့်ပါလင်းလက်ကြော်တတလင်းလက်ကြော်ရဲ့အလှည့်ပါရှင်ကဲတတလင်းလက်ကြော်ကခုံပေါ်မှာထားတယ်အကြီးကျယ်ကြီးကိုဖြေဖို့ထိုင်ပြီးတော့အစင်းနှစ်ဆောင်နေပြီဆိုတော့မေးပါမယ်နော်အဲဒီတော့မေကွန်းနံပါတ်လေးကိုရွေးပေးပါနံပါတ်17မေကွန်းဘာဖြစ်မလဲဆိုတော့နံပါတ်17မေကွန်းကမြန်မာနိုင်ငံတွင်ရခိုင်ဆယ်စုနှစ်အတွင်းစီကိန်းကျင်းပါခဲ့သောနှစ်ကိုဖော်ပြပါဗျာ။နံပါတ်1 2014, နံပါတ်2 2016, နံပါတ်3 2018. သုံးခုတည်းတစ်ခုဖြေပါ။ 3 2 1 go. မြန်မာနိုင်ငံတွင်ရခိုင်ဆယ်စုနှစ်အတွင်းစီကိန်းကျင်းပါခဲ့သောနှစ်ကိုဖော်ပြပါ။2013မပါဘူးလေ။2014ရယ်2016ရယ်2018ရယ်လေ။နောက်ဇာတိကုန်လေးပါမတ်တိမတ်တိနံပါတ်1တေးကြလား5 4 3 2 1အချိန်ပြည့်သွားပါပြီโอเค2014နံပါတ်1ကိုရွေးထားပါတယ်အဖြစ်မှန်မှန်ကြည့်လိုက်ရအောင်ဝါအဖြစ်မှန်ပါတယ်ကဲဒါဆိုရင်10မှတ်ထပ်မှန်ပြီးရရှိသွားပြီဆိုတော့အမှတ်20ရရှိနေပါပြီလင်းလက်ကျော်အမှတ်20ရရှိနေပြီဒါဆိုရင်တော့မီမီစူးစူးမေအလှည့်แกมิมี่เมโก้นัมเบอร์ยวยไปป่าวเ
မေခွန်းနံပါတ်6 okay မေခွန်းနံပါတ်6ပါရှင်ဘာဖြစ်မလဲကြည့်လိုက်အောင်မေခွန်းနံပါတ်6ကိုရွေးပါတယ်မေခွန်းနံပါတ်6ကစက်မှုတော်လန်ရေးစတင်ခဲ့သောရာစုနှစ်ကိုဖော်ပြပါတဲ့နံပါတ်1က18ရာစုနံပါတ်2က21ရာစုနံပါတ်3က19ရာစုအဲ့တော့ second 30အချိန်ရပါပြီ3 2 1 go ဖြည့်ပါစက်မှုတော်လန်ရေးစတင်ခဲ့သောရာစုနှစ်18ရာစုလား21ရာစုလား19ရာစုလား2 21ရာစုသိကြလားသိချာစဉ်းစားပြီးဖြေနော် 10 9 8 7 6 5 4 3 2 1 နံပါတ်1တက်လို့ဖြေထားရယ်เนาะနောက်ဆုံးပြင်လိုက်တာနံပါတ်1 18ရာစုလို့ပြင်လိုက်ပါတယ်ကဲအဲ့တော့မေခွန်းရဲ့အဖြေမှန်ကြည့်လိုက်ရအောင်ဩတော်သေးရယ်เนาะနံပါတ်1ဆိုပြီးတော့အချိန်မီပြင်လိုက်လို့18ရာစုပါမှတ်ပါတယ်အဲ့တော့မိမိစုစုမေမှတ်20ရနေပါပြီကဲအဲ့ဒါဆိုရင်နောက်ထပ်3ခုမြောက်မေခွန်းကိုသွားပါမယ်တသားချစ်ဖွယ်ပြန်စရအောင်ကဲတသားချစ်ဖွဲ့မိခွန်းနံပါတ်ရွေးပြပါအောင်29တသားချစ်ဖွဲ့ကမိခွန်းနံပါတ်29ကိုရွေးပါတယ်ဗာမိခွန်းလေးကြည့်လိုက်ရအောင်ရှေးဟောင်းလူတို့သည်တနေရာမှတနေရာသို့မြည်သို့နေထိုင်ခဲ့သည်နီးတဲ့နံပါတ်1ကအခြေတကြနံပါတ်2ကလှဲ့လေနံပါတ်3ကမပြောင်းလဲပဲအဲ့ဒါ3 2 1 go ဖြေပါတနေရာမှတနေရာမြည်သို့နေထိုင်ခဲ့သည်နီးရဲ့ရွှေဟောင်းလူမျိုးတွေကအခြေတကြလားလှဲ့လေလားမပြောင်းလဲပဲလားနံပါတ်2ကိုရွေးမယ်နော်လှဲ့လေပြီးနေထိုင်ခဲ့တယ်နော်သိကြတယ်နော် 10 second ကျန်သေးတယ်ပြောင်းချင်သေးလားနံပါတ်1သိကြတယ်နော် 5 4 3 2 1အချိန်ပြည့်ပါပြီရှေးဟောင်းလူမျိုးတွေတနေရာမှတနေရာတဲ့နံပါတ်1လှဲ့လေနေထိုင်ခဲ့ရလို့ဖြေထားပါတယ်အဖြစ်မှန်ကြည့်လိုက်ရအောင်ဩအဖြစ်မှန်ပါတယ်ကဲဒါဆိုရင်တော့တသားချစ်ဖွဲ့အမှတ်30ရနေပါပြီအမှတ်30ရနေပါပြီကဲဒီတစ်ခေါက်အလှဲ့ကြလာတာကတော့တသားအာကာထွန်းတသားအာကာထွန်းရေ ready နော်ကဲ ready ဆိုရင်မိခွန်းနံပါတ်လေးရွေးပေးပါ6မိခွန်းနံပါတ်6ကိုရွေးပါတယ်မိခွန်းနံပါတ်6ကဘာဖြစ်မလဲဆိုတာကြည့်လိုက်ရအောင် Romeo နဲ့ Juliet ကိုရေးသားခဲ့သောစာရေးဆရာကိုဖော်ပြပါတဲ့နံပါတ်1က Christopher Marlowe နံပါတ်2က Shakespeare နံပါတ်3က Daniel Defoe 3 2 1 go Romeo နဲ့ Juliet ကိုရေးသားခဲ့တဲ့စာရေးဆရာဘယ်သူဖြစ်မလဲ Christopher Marlowe လားShakespeare လား Daniel Defoe လားနံပါတ်3ပါဗျနံပါတ်3သိကြလားသိကြရယ်เนาะ10 second ကျန်သေးတယ်မိကွန်းအဖြစ်ပြောင်းချင်ပြောင်းလို့ရသေးတယ်5 4 3 2 1အချိန်ပြည့်ပါပြီကဲအဲ့တော့မိကွန်းကိုဖြည့်ထားတဲ့အဖြေကတော့နံပါတ်3 Daniel Defoe လို့ဖြည့်ထားပါတယ်အဖြေမှန်ကြည့်လိုက်ရအောင်ကဲအဖြေမှန်ကတော့ Shakespeare ဖြစ်ပါတယ်တသားကြီး Shakespeare အဖြေမှန်ပါ Romeo and Juliet ကိုရေးသားခဲ့တဲ့စာရေးဆရာ Shakespeare ပါเนาะကဲဒါဆိုရင်နောက်ထပ်တစ်ခေါက်ပေါ့ကွာเนาะနောက်ထပ်တစ်ခေါက်ဆက်မှတ်ရအောင်ယူမယ်เนาะ Okay ဒါဆိုရင်ဒီတစ်ခေါက်မိမိအိမ်ချဲစဉ်အလှဲ့ဖြစ်ပါတယ်မိမိအိမ်ချဲစဉ်အလှဲ့ပါမိမိအိမ်ချဲစဉ် ready လားဟုတ်ကဲ့ ready ဆိုရင်မမကိုမိခွန်းနံပါတ်လေးရွေးပေးပါဦး22ကိုရွေးပါတယ်မိခွန်းနံပါတ်22လေးကြည့်လိုက်ရအောင်ဒါပြီနော်ကဲမိမိအိမ်ချဲစဉ်ရွေးထားတဲ့မိခွန်းနံပါတ်22ကတော့ကဘာပေါ်ရှိအသေးဆုံးတိုက်ကိုရွေးပါတဲ့နံပါတ်1အမေရိကတိုက်နံပါတ်2အာဖရိကတိုက်နံပါတ်3အော်စတြေးလျတိုက်ဖြစ်ပါတယ်အဲ့တော့3 2 1 go ဖြည့်ပါကဘာပေါ်ရှိအသေးဆုံးတိုက်3 3 3 3အော်စတြေးလျတိုက်3
သိကြလားအမေရိကတိုက်အာဖရိကတိုက်ဩစတြေးလျတိုက်ရတယ်အဖေကကိုမှန်နေထင်ပြောလို့ရတယ်ပြန်လဲပြောင်းလို့ရတယ်အချိန်ကြံသေးတယ်အချိန်10 second ကြံသေးတယ်ပြောင်းနော်3နော်โอเค5 4 3 2 1အချိန်ပြည့်ပါပြီ။ Okay ဒါဆိုရင်မိမိအိမ်ခြေစင်ကတော့ကဘာပေါ်ရှိအသေးဆုံးတိုက်ကိုဩစတြေးလျတိုက်လို့ရွေးထားပါတယ်။အဖြစ်မှန်ကြည့်လိုက်ရအောင်နော်။အော်အဖြစ်မှန်ပါတယ်။ဩစတြေးလျတိုက်ဖြစ်ပါတယ်။မိမိရေအဖြစ်မှန်ပါပါပြီ။ဒါဆိုရင်တော့မိမိကတော့အမှတ်30ရနေပါပြီ။အမှတ်30ရနေပါပြီ။နော်။ Okay ဒါဆိုရင်သူရိမ်မိုးတသသူရိမ်မိုးအလှည့်ရောက်ပြီ။တသရေဒီတစ်ခါလည်းထပ်ဖြည့်မယ်နော်။ထပ်ဖြည့်မယ်။လုံးဝစူးစမ်းတာစူးစမ်းထားเนาะနောက်ပိုင်းမိကုန်းနေလည်းအများကြီးကြံသေးတယ်။ Okay တသသူရိမိုးဘာမိကုန်းဖြစ်မလဲနံပါတ်လေးပြောပြပါ။နံပါတ်19မိကုန်းဖြစ်ပါတယ်ကြည့်လိုက်ရအောင်။မိကုန်းနံပါတ်19ဖြစ်ပါတယ်မိကုန်းနံပါတ်19ကဇူလိုင်19ရက်နေ့မှာတဲ့မြည်သည့်နေ့ဖြစ်တဲ့နေ့တဲ့နံပါတ်1ကလွတ်လပ်ရေးနေ့နံပါတ်2ကအမျိုးသားနေ့နံပါတ်3ကအာဇာနည်နေ့3 2 1 go ဇူလိုင်19ရက်နေ့ကဘယ်နေ့လဲလွတ်လပ်ရေးနေ့လားအမျိုးသားနေ့လားအာဇာနည်နေ့လားလွတ်လပ်ရေးနေ့ကဘယ်နေ့လဲသိရလေအမျိုးသားနေ့ကဘယ်နေ့လဲသိရလေအာဇာနည်နေ့ဆိုရင်ဘယ်နေ့ဖြစ်မလဲ10 9 8 7 6 3 5 4 3 2 1 okay အာဇာနည်နေ့လို့ပြောရယ်နော်နံပါတ်3ကိုရွေးထားပါတယ်ကဲဒါဆိုရင်တသားရဲ့မိကွန်းရဲ့အဖြေကမှန်ကြည့်လိုက်ရအောင်ရှင့်အာဇာနည်နေ့ဆိုရင်မှန်တာပေါ့မှန်ပါတယ်ကဲဒါဆိုရင်တသသူရိမ်မိုးအခုဆိုရင်10မှတ်ရရှိပါပြီရှင်10မှတ်ရရှိပါပြီကဲဒါဆိုရင်တော့ဒီတစ်ခါမင်းအမ်တသလင်းလက်ကြော်လှဲ့တသလင်းလက်ကြော်လှဲ့ပါတသလင်းလက်ကြော်လှဲ့ဖြစ်ပါတယ် ready နော်ဟာလုံးဝ ready ဖြစ်နေပြီဆရာကြီးကဆရာကြီး ready ဖြစ်နေပြီဆိုရင်ဆရာကြီးရွေးပါဦးနံပါတ်31နံပါတ်31ကိုရွေးပါတယ်နံပါတ်31မေကွန်းဘာဖြစ်မလဲဆိုတာကြည့်လိုက်ရအောင်ဘောလုံးကွင်းထဲတွင်တဲ့ကစားသမားမြည်မြပါဝင်ကစားနိုင်တဲ့နီးနံပါတ်1က12ဦးနံပါတ်2က22ဦးနံပါတ်3က33ဦး3 2 1ဖြေပါနံပါတ်1ဘလုံးကွင်းထဲမှာကစားသမားမြေမြပါဝင်ကစားနိုင်တဲ့လေးကိုနံပါတ်2လို့ဖြည့်ထားရယ်เนาะပြန်ပြောင်းမလားပြောင်းတော့ဦးเนาะသိကြလားသိကြပါတယ်โอเคအချိန်ပြည့်တော့မယ်8 7 6 5 4 3 2 1ကဲဒါဆိုရင်တော့အဖြစ်မှန်ကြည့်လိုက်အောင်နံပါတ်2လို့ဖြည့်ထားပါတယ်哦အဖြစ်မှတ်ပါတယ်ကဲဆရာကြီးရေဆရာကြီးကအခုဆိုရင်အမှတ်30ရနေပါပြီရှင်အမှတ်30ရနေပါပြီโอเคဒါဆိုရင်ဒီခါစူဇူမီမိမိစူဇူမီလှည့်ပါဖြစ်မနော်ကဲမမကိုမမကိုမေကွန်လေးနံပါတ်လေးရွေးပေးပါနံပါတ်8မေကွန်ကတော့ထမင်းထိုးတော်လာကိုဖော်ပြပါတဲ့နံပါတ်1တပေါင်းလာနံပါတ်2ကပြတူလာနံပါတ်3ကကဆုံလာသုံးခုတည်းတစ်ခုကိုရွေးချယ်ပေးရမှာဖြစ်ပါတယ်3 2 1 go ထမင်းထိုးတော်လာတပေါင်းလာတပေါင်းလာသိကြလားစက္ကန့်20စက္ကန့်20ဟာ10စက္ကန့်သိကြပြီနော်ထမင်းထိုးတော်လာ5 4 3 2 1အချိန်ပြည့်ပါပြီထမင်းထိုးတော်လာကိုတပေါင်းလာလို့ဖြည့်ပါတယ်ကဲအဖြည့်မှန်မိမိအဖြည့်မှန်ကြည့်လိုက်ရအောင်နော်တပေါင်းလာဆိုမှန်ပါတယ်ရှင်ကဲဒါဆိုရင်တော့မိမိကအခုအမှတ်30ရရှိနေပါပြီအဲ့တော့ပထမအဆင့်အတွက်တယောက်ချင်းစီအတွက်မိကုံးတစ်ခုပဲကျန်ပါတော့တယ်တတချစ်ဖွဲ့ရနေပြန်စပါမယ်ရှင် ready ပါကဲ ready ဖြစ်နေပြီတတ okay ဒါဆိုရင်တတနံပါတ်စင်ရွေးပေးမိကွန်းနံပါတ်စင် 28
28 28ကိုရွေးပါတယ်အဲ့တော့မေခွန်းနံပါတ်28ဘာဖြစ်မလဲကြည့်လိုက်အောင်နော်โอเคဒါဆိုရင်မေခွန်းနံပါတ်28ကတော့ကမ္ဘာဆွဲအားကိုရှာဖွေတွေ့ရှိသူများမိသူဖြစ်တဲ့နီးတဲ့နံပါတ်1က Isaac Newton နံပါတ်2က Galileo နံပါတ်3က Leonardo Da Vinci ၃ယောက်ထဲတစ်ယောက်ဘယ်သူဖြစ်မလဲ3 2 1 go ပါကမ္ဘာဆွဲအားကိုရှာဖွေတွေ့ရှိသူမှာမြေသူဖြစ်တနည်းတဲ့ဟင်းနံပါတ်1တိကြလားတိကြပါလေမပြောင်းတော့ဘူးเนาะပြောင်းပါဦးโอเคအချိန်လေးစောင့်မယ်เนาะအချိန်ကြံသေးတယ်စိတ်ကူးလေးထပ်ပြီးတော့ပြောင်းကျင်နေဆိုရင်လည်းပြောင်းလို့ရတယ်5 4 3 2 1အချိန်ပြည့်ပါပြီကဲဒါဆိုရင်Isaac Newton လို့ဖြည့်ထားပါတယ်ရှင်အဖြည့်မှန်ကြည့်လိုက်ရအောင်အဖြည့်မှန်ပါတယ်ကဲဒါဆိုရင်တော့ပထမအဆင့်မှာအမှတ်40အပြည့်ရထားပါတယ်တသားရေတော်လိုက်တာ congratulations ပါဒါဆိုရင်နောက်ထပ်တဦးအနေနဲ့အာကာထွန်းတသားအာကာထွန်းဖြည့်မယ်နော်အကဲဖြည့်မယ်ဆိုရင်မိခွန်းနံပါတ်လေးရွေးပေးဒလားဆက်ရှိကိုရွေးမယ်โอเคမေခွန်းနံပါတ်78ဘာဖြစ်မလဲကြည့်လိုက်ရအောင်ထိုင်းနိုင်ငံမြို့တော်သည်မြည်သိမြို့ဖြစ်တဲ့နည်းတဲ့နံပါတ်1ကအယုဒ္ဓယာနံပါတ်2ကဘန်ကောက်နံပါတ်3ကချင်းမိုင်3 2 1 go ပါနံပါတ်1ဘန်ကောက်လားသိကြလားမပြောင်းတော့โอเคခဏနေအပြေမှန်ကိုကြည့်မယ်အခု second mind လို့သေးတယ် 10 9 8 7 6 5 4 3 2 1 ကဲဒါဆိုရင်တော့ထိုင်းနိုင်ငံမြို့တော်ကိုနံပါတ်1ဘန်ကောက်လို့ရွေးထားပါတယ်အပြေမှန်မှန်ကြည့်လိုက်ရအောင်နော်အာဘန်ကောက်ဆိုရင်တော့မှန်ပါတယ်ကဲဒါဆိုရင်တသအာကာထုံးကအခုဆိုရင်အမှတ်30ရရှိနေပြီဖြစ်ပါတယ်အမှတ်30ရရှိနေပါပြီဒါဆိုရင်မိမိအိမ်ခြေစဉ်အလှည့်ကိုတော့ပါမယ်မိမိအိမ်ခြေစဉ်မိမိရေ ready လားဟုတ်ကဲ့မမနံပါတ်လေးပြောပြီး26ကဲမေခွန်းနံပါတ်26ဘာဖြစ်မလဲကြည့်လိုက်ရအောင်မေခွန်းနံပါတ်26ပါကဘာသည်ရဲ့နေကိုမြင်းမြဒီဂရီတိန်းဆောင်ရေလှည့်ပတ်နေသနီးတဲ့နံပါတ်1က23နှစ်ပိုင်းတစ်ပိုင်းနံပါတ်2က22နှစ်ပိုင်းတစ်ပိုင်းနံပါတ်3က21နှစ်ပိုင်းတစ်ပိုင်းကဲ3 2 1 go ဖြည့်ပါကဘာဒီနေကိုမီမြဒီဂရီတိန်းဆောင်ရေလှည့်ပတ်နေတဲ့နည်းရဲ့ဒီဂရီဘယ်လောက်ဆောင်ပြီးရောလှည့်ပတ်နေလဲ21 21လို့ပြောတာတက်လားတက်လားသိကြလား23နှစ်ပိုင်းတစ်ပိုင်းသိကြလား10 9 8မပြောင်းလို့နော်6 5 4 3 2 1အချိန်ပြေးပါပြီ။ကဲနံပါတ်1 23နှစ်ပိုင်းတစ်ပိုင်းလို့ဖြည့်ထားပါတယ်။အဖြေမှန်မှန်စင်လို့ကြည့်လိုက်ရအောင်။ကဲတော်လိုက်တာအဖြေမှန်သွားပါပြီ။23နှစ်ပိုင်းတစ်ပိုင်းဖြစ်ပါတယ်ရှင်။ဒါဆိုရင်တော့မိမိကတော့အမှတ်40ကိုပိုင်ဆိုင်နေပါပြီ။အမှတ်40အမှတ်ပြည့်ကိုပိုင်ဆိုင်နေပါပြီနော်ပထမအဆင့်နဲ့။ Okay တသသူရိန်မိုးစီသွားမယ်။ကဲတသသူရိန်မိုးကဲတသသူရိန်မိုးအလှည့်ဖြစ်ပါတယ်ရှင်တသသူရိန်မိုးမိခွန်းနံပါတ်လေးကိုရွေးပေးပါနံပါတ်25နံပါတ်25မိခွန်းကိုရွေးထားပါတယ်ကဲဒါဆိုရင်ဗာမိခွန်းဖြစ်မလဲကြည့်လိုက်ရအောင်နံပါတ်25မိခွန်းပေါ်လာပါပြီကဘာတီးတဲ့မြည်သည့်အဖွဲအစည်းတွင်ပါဝင်သောဂျိုတလုံးဖြစ်သည်နီးတဲ့နံပါတ်1ကနေနံပါတ်2ကကျဲနံပါတ်3ကလသုံးခုနဲ့တစ်ခုကိုဖြည့်ဆို့ပေးပါ3 2 1 go ကဘာဒီရဲ့မိတိအဖွဲ့အစည်းတွင်ပါဝင်သောဂျိုတလုံးဖြစ်တဲ့နည်းတဲ့နံပါတ်1နေနံပါတ်2ကျဲနံပါတ်3လနံပါတ်1နံပါတ်1နေသိကြနော်ဟုတ်သိကြပါဟုတ်ပြီအချိန်ပြည့်ရအောင်စောင့်မယ်နော်အချိန်မပြည့်မချင်းမိကုံးမှာအဲ့အဖြေကိုပြန်လဲခြင်းလဲလို့ရတယ်4 3 2 1ချိန်ပြပါပြီအဲ့တော့မိခွန်းနံပါတ်1မိခွန်းနံပါတ်25ရဲ့အဖြေကိုနံပါတ်1နေလို့ဖြည့်ထားပါတယ်ဒါဆိုရင်အဖြေမှန်မှန်စလို့ကြည့်လိုက်ရအောင်မ
မှန်ပါတယ်နေဖြစ်ပါတယ်ဒါဆိုရင်တော့တသားသူရိမ်မို့အခုဆိုရင်တော့အမှတ်20ကိုပိုင်းဆိုင်နေပါပြီရှင်ကဲဒီတစ်ခေါက်တော့တသားလင်းလက်ကျဲအလှည့်ဖြစ်ပါတယ်โอเคဆရာကြီး ready ဖြစ်ပြီဆိုရင်မိကုန်းနံပါတ်ရွေးပေးပါနံပါတ်29မိကုန်းနံပါတ်29ဘာဖြစ်မလဲကြည့်လိုက်ရအောင်မြည်ဒီကအပင်များအတွက်အရေးပါသနည်းနံပါတ်1က nitrogen နံပါတ်2က oxygen နံပါတ်3က carbon dioxide 3 2 1 go နံပါတ်3 carbon dioxide သိကြလားသိကြပါလေ second 20ကြောကြံသေးတယ်ပြောင်းကျင်လဲပြောင်းလို့ရလဲကျင်လဲလဲလို့ရနော်လဲဦးနော်အပင်များအတွက်အရေးပါတာ carbon dioxide လို့ဖြေထားရနော် 10 9 8 76 5 4 3 2 1အချိန်ပြပါပြီ။ Okay ဒါဆိုရင် carbon dioxide outside ဆိုပြီးတော့ဖြည့်ထားဆိုတော့အပြည့်မှန်မှန်ကြည့်လိုက်ရအောင်။အော်အပြည့်မှန်ပါတယ် carbon dioxide outside ဖြစ်ပါတယ်။ကဲဒါဆိုရင်တော့တသားလင်းလက်ကျော်အမှတ်40ပိုင်းနေပါပြီ။အမှတ်40ရရှိနေပါပြီ။ကဲဒါဆိုရင်နောက်ဆုံးမိကုန်းတစ်ခုနဲ့နောက်ဆုံးပြိုင်ပွဲဝင်တစ်ဦးပဲကျန်ပါတော့တယ်။မိမိစူးစူးမိမိကုန်းနံပါတ်ဘယ်လောက်ရွေးမလဲ2032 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 32
12ဘာရှိဘာဖြစ်မလဲကြည့်လိုက်အောင်မိခွန်းနံပါတ်12ကတော့မြည်သည့် equation မှာရေဖြစ်တည်းတဲ့နံပါတ်1 H2O နံပါတ်2 CO2 နံပါတ်3 O2 3 2 1 Go နံပါတ်1 H2O သိကြပြီပေါ့ equation မှာရေက H2O လို့ဖြည့်ထားရယ်เนาะ okay အချိန်ပြည့်တော့စောင့်မယ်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 10 9 8 7 6 5 4 3 2 1နံပါတ်3ကိုပြောင်းပြီးတော့ဖြည့်လိုက်ပါတယ်အချိန်မီဖြည့်လိုက်တယ် okay ဒါဆိုရင် H2O လား O2 လားအဖြေမှန်ကြည့်ပါမယ်อ๋อ H2O มิมี่เอ๋อภิอ่ะหมั่นเลยห่าโอ้นัมเบอร์1ก็หมั่นนี่ล่ะ H2O โอเคเอตอมิมี่ก็တော့อ่แม่30ยาชีบาเลยไส้ไม่ปูเนี่ยเนาะอะคูด่าอ่แม่เปียยาเกดูฤอตั่วก็เลยเอด่าแทบพี่조사บาอ่แม่ไม่เปียปูตะชู30ตะชู20ป่ะเนาะだใบแม่แม่มารุเมโกนี่อายายชีดีเมโกนอายายหน้าป้ายมาภิနိုင်มั้ยสวยอ่แม่เตียထထထထပြီးတော့အောင်ပါနော်ကဲဒါဆိုရင်အခုလက်ရှိအပထမအဆင့် first round မှာရရှိထားတဲ့အမှတ်စရာလေးကြည့်ပါမယ်အမောင်ချစ်ဖွဲ့ကအမှတ်40မအိမ့်ချေစင်အမှတ်40မောင်လင်းလက်ကျော်အမှတ်40မောင်သူရိမိုးအမှတ်20မောင်အာကာထွန်းအမှတ်30မတ်ဇူဇူမေအမှတ်30ဖြစ်ပါတယ်ကဲဒါဆိုရင်အမှတ်တရားတော့တယောက်နဲ့တယောက်ကတော့တိတ်ပြီးတော့ဒါပေါ့နော်မကွာဘူးဆိုတော့နောက်ထပ်မေကွန်တစ်ခုစီသွားပါမယ်နောက်ထပ်တစ်ဆင့်ကိုသွားပါမယ်နောက်ထပ်တစ်ဆင့်မှာအားလုံးထပ်ပြီး fighting เนาะ fighting เนาะ okay ဒါဆိုရင်နောက်ထပ်ဒုတိယအဆင့်ကိုသွားပါမယ်ရှင်ဒုတိယအဆင့်ကတော့ရှေ့မှာမမအားလုံးကိုရှင်းပြထားပြီးတဲ့အတိုင်းပဲမျက်လုံးကိုကြည့်ပြီးတော့ဘသူဘဲဝါဆိုတာကိုခန့်မှန်းရမှာပါမျက်လုံးကြည့်ပြီးဘသူဘဲဝါဆိုတာခန့်မှန်းရမယ်မျက်လုံးဆိုတာကနှလုံးသားရဲ့ပဒင်းပေါက်ပေါ့နော်အဲ့တော့ဒီပဒင်းပေါက်ကနေဒီမျက်ဝန်းကနေကိုယ့်အတွက်အမှတ်တွေအများကြီးဝင်လာနိုင်တယ်ဟုတ်တယ်နော်အဲ့တော့ဒီမျက်ဝန်းကနေကြည့်ပြီးတော့ तू ကဘသူလဲဆိုတာကိုအဖြစ်မှန်ပြီဆိုတာနဲ့ဆယ်မှတ်တမ်းရမှာလွယ်လဲလွယ်တယ်ဒါပေမဲ့တေချာတော့ခံမှန်းရမှာပေါ့เนาะအဲ့တော့ဒီမျက်လုံးပုံကိုပြသမှာပါအဲ့တော့ပရိသတ်တွေကလည်းလိုက်ပြီးခံမှန်းလို့ရပါတယ်ဇင်းတို့ဒီပြိုင်မိုးဝင်တသားမိမိတို့ကိုမျက်လုံးပုံလေးပြမှာပါအဲ့ဒီမျက်လုံးပုံမှာဆိုရင်အနုပညာရှင်ပါတယ်အဲနိုင်ငံရေးနယ်ပယ်ရသူတွေပါပါတယ်နောက်ပြီးတော့ကတ်တုန်းဆက်ကောင်လည်းပါပါတယ်အဲ့တော့သူတို့ရဲ့မျက်ဝန်းကိုကြည့်ပြီးတော့သူတို့ဘယ်သူလဲဆိုတာကိုခံမှန်းလိုက်ရုံနဲ့တသားမိမိတွေကဆယ်နှစ်စီရရှိမှာဖြစ်ပါတယ်ရှင်ဒါပေမဲ့ကိုယ်ချိုက်နှစ်သက်ရာကိုကိုယ်ချိုက်နှစ်သက်ရာမိကုန်းရဲ့နံပါတ်ကိုတော့ရှေ့ရလို့ပဲရွေးချယ်ရမှာပါအဲ့တော့ရွေးချယ်ပြီးပြီဆိုရင်
ဖြေးလိုက်နိုင်တယ်အကယ်၍မဖြေးနိုင်ဘူးအချိန်အတိုင်းဒါစက္ကန့်30အတွင်းမှာခန့်မှန်းတာကြာနေမယ်ဆိုရင်တသားမိမိတို့ဘက်ကနေပြီးတော့ဒဇင်းကို hints အနေနဲ့တောင်းလို့ရပါတယ်အဲ့တော့ဒဇင်းဘက်ကိုလှမ်းပြီးတော့မေးလို့ရတယ်အဲ့ခါကျရင်တော့အရေးအမွက်လေးပြောပြမယ်အရေးအမွက်အများဆုံးနှစ်ခုပြောပြမယ်ပေါ့နော်အဲ့လိုပြောပြလိုက်တဲ့အခါမှာဆိုရင်အကယ်၍ဖြေးနိုင်သွားတယ်ဆိုရင်တော့10မှတ်အပြည့်မရဘဲနဲ့9မှတ်တော့ရှော့သွားမှာပါအဲ့တော့ဒါကတော့အရေးအမွက်တောင်းတဲ့သူတွေအတွက်ပေါ့နော် Okay ready ပဲလား Ready လား Ready ပါ Ready เนาะ Okay ဒါဆိုရင် Ready ဆိုရင်စပါမယ်ဒီတစ်ခါစပြီးတော့ဖြေမဲ့သူကိုရွေးချယ်ပေးမယ်မိမိစုစုမေကစပြီးဖြေပေးပါမိမိစုစုမေကစပြီးဖြေပေးပါမိမိစုစုမေရွေးချယ်ပေးပါမိကိုနံပါတ်1ကနေ8အထိရှိပါတယ်ကိုໃຊနှစ်သက်တာကိုရွေးချယ်နိုင်ပါတယ်နံပါတ်1နံပါတ်1ကိုရွေးချယ်ပါတယ်ကြည့်အောင်ကဲဒါဘသူရဲ့မျက်လုံးလဲဖြေပါအောင်မိမိစုစုမေစက္ကန့်30စက္ကန့်30တေချာတေချာနော်တေချာကြည့်တေချာကြည့်ဒါဘသူလဲဆိုတာတေချာကြည့်နော်တေချာကြည့်နော် hints down မလား hints down မလားကိုဘသာကိုဖြေမလား10စက္ကန့်ပဲလို့ရောတယ်ဟင်းတောင်းမလားကိုဘသားကိုဖြေမလားအခုလက်ရှိလေတောင်းပါလားဟင်းတောင်းပါလားဟင်းကိုပြောပြမယ်နော်ဟင်းကဘာလဲဆိုတော့ရန်ကုန်တိုင်းဝင်ကြီးချုပ်လက်ရှိရန်ကုန်တိုင်းဝင်ကြီးချုပ်အဲနောက်ထပ်အရေးအမွက်တစ်ခုကဒီ88ဒီမိုကရေစီအရေးတော်ပုံရဲ့အကြောင်းသားကောင်းဆောင်တူလည်းဖြစ်ခဲ့တယ်တဲ့အမမဒီဟာကိုအရေးအမွက်ပြောလိုက်ပြီနော်ကဲအဖြေကတော့15စက္ကန့်အတွင်းဖြေပေးရမှာပါ3 2 1 go ပါဖြေပါဥဖြိုမင်းသိဥဖြိုမင်းသိတည်ကြရနော်အချိန်ပြည့်သွားပါပြီโอเคဥဖြိုမင်းသိလို့ဖြေထားပါတယ်ခဲဒါဆိုရင်ကြည့်လိုက်ရအောင်ဟုတ်ပါတယ်ရန်ကုန်တိုင်းဝင်ကြီးချုပ်ဥဖြိုမင်းသိဖြစ်ပါတယ်ခဲဒါဆိုရင်ဖြေတော့ဖြေနိုင်တယ်ဒါပေမဲ့မမစီကနေပြီးတော့အရေးအမွက်တောင်းတာဖြစ်တဲ့အတွက်ကြောင့်မိမိကတော့၅မှတ်တော့အမှတ်လျှော့ခံရမယ်၅မှတ်တော့ရရှိမယ်โอเคเนาะเอ๊ะจันเนี่ยตะๆมิมินี่แหละดีโลบาเว้ยเนาะไม่ผิดနိုင်ဘူးအကယ်၍စဉ်းစားအရန်ခတ်နေရဆိုရင်တော့အရေးမွက်လန်တောင်းလို့ရပါတယ်โอเคဒါဆိုရင်နောက်ထပ်တက်ဦးအနေနဲ့ဖြေဆိုဖို့ရွေးချယ်လိုက်တာကတော့ตะๆလင်းလက်ကြော်ဖြစ်ပါတယ်ရှင်ตะๆလင်းလက်ကြော်โอเคဒါဆိုရင်မိခွန်းနံပါတ်လေးရွေးပေးပါနှစ်ကနေစာရွေးပေးနှစ်ကနေပြီးတော့ရှစ်ထိငါးကိုရွေးမယ်ငါနံပါတ်ငါးကိုရွေးပါမယ်ကဲနံပါတ်ငါးမျက်ဝန်းပိုင်ရှင်ကိုကြည့်ရအောင်တွေ့ပြီလားတွေ့ပါတယ်တွေ့ပြီဆိုရင်စပြီးတော့ခောက်လုံးမယ်နော်3 2 1 go ကဲဘာတို့လဲကတွန်းလေဟင်းတောင်းဟင်းဟင်းဟင်းတောင်းဟင်းတောင်းမယ်โอเคဟင်းတောင်းပါမယ်โอเคဟင်းတောင်းမယ်ဆိုတော့မမပြောပြမယ်เนาะဒီမြေဝန်းပိုင်ရှင်ကရေခဲတွေကိုဖန်နေနိုင်တယ်ဘယင်မเนาะရေခဲတွေကိုဖန်နေနိုင်ရင်ဘယင်မကြည့်လိုက်လေပုံစံကကတွန်းလားလူလားပြီးရင်အေးဟုတ်တယ်ပြီးတော့သူ့မှာအန်နာလို့ခေါ်တယ်ညီမလေးရှိတယ်။ဘယ်ဇက်ကောင်ဖြစ်မလဲ။စပြီနော်။ကဲဒါဆိုရင်ဟင်းနှစ်မျိုးပေးပြီးသွားပြီဆိုတော့15စက္ကန့်ပေးမယ်။ဖြေမယ်နော်။3 2 1 go အန်ကာဖြေရပါလေ။အန်ကာဖြေရပါလေ။အန်ကာအန်ကာအန်ကာဟုတ်လို့လား။မိန်းကလေးလေးမိန်းကလေးနာမည်လေး5 4 3 2 1အချိန်ပြည့်သွားပြီအဖြေမှန်အဖြေမှန်ကတော့ Elsa ဖြစ်ပါတယ်အဖြေမှန် Elsa ပါကဲပုံလေးမှာတွေ့လား Frozen လေး Frozen ကလေ Elsa လေးကဲအဲ့တော့ hands down နေငါမှတ်မရဘူးအဲ့တော့ဒီခေါက်နောက်တစ်ခေါက်နောက်မေကုံတစ်ခုကြရင်ထပ်ပြီးစူးစမ်းနော်โอเคနော်
Lin let jaw. Fighting. Okay, di de kha. Ba tu ko me ya ma le so ro. Tata tu rainbow le ba. Tata tu rainbow. Okay, tata yi. အဲ့တော့တသားရွေးပေးပါနံပါတ်9ရွေးပါနံပါတ်9ကိုရွေးပါတသားသူရိမိုးခန့်မှန်းရမယ်နံပါတ်9ကဘယ်မျက်ဝန်းဖြစ်မလဲကြည့်ရအောင်တသားသူရိမိုးတွေ့ပြီနော်တွေ့ပြီနော်တွေ့ပြီဆိုရင်မမစပြီးတော့ count လုပ်ပေးမယ်နော် 3 2 1 go ဖြည့်ပါဒီမျက်ဝန်းပိုင်ရှင်ဟင့်တောင်းလို့ရတယ်နော်ဟင်တောင်းလို့ရတယ်ဟင်တောင်းလို့ရတယ်15စက္ကန့်တောင်းမယ်နော်โอเคဟင်တောင်းမယ်ဆိုတော့မမပြောပြမယ်နော်တေချာလေးနားထောင်နော်ဒီမျက်ဝန်းပိုင်ရှင်ကမမောက်ဒီမြန်မာနိုင်ငံရဲ့သမ္မတဟောင်းနောက်ထပ်ဟင်ကဆရာကြီးမင်းသူဝင်ရဲ့သားမြန်မာနိုင်ငံရဲ့တမရဟောင်းနောက်ဆရာကြီးမင်းသူဝင်ရဲ့တာဒီမျက်ဝန်းပိုင်ရှင်ကโอเคเนาะโอเคเนาะကဲဒါဆိုရင်15စက္ကန့်ပေးမယ်အမြန်ဆုံးဖြည့်ပေးเนาะအမြန်ဖြည့်ပေးเนาะ3 2 1 go ဖြည့်ပါဖြည့်ပါ5 4 3 ဦးထင်ကျော်ဦးထင်ကျော်ဥထင်ကျော်ဥထင်ကျော်ဆိုရင်တော့မှန်ပါတယ်ကဲကြည့်အောင်ဖြစ်မှန်ဒီမှာတွေ့ပါပြီဥထင်ကျော်ဖြစ်ပါတယ်မြန်မာနိုင်ငံတမရဟောင်းဖြစ်ပါတယ်ရှင်မှန်ကန်ပါတယ်အဲ့အတွက်ကြောင့် hint တောင်းထားတဲ့အတွက်ကြောင့်အဖြစ်မှန်ပေမဲ့လေ9မှတ်အလျှော့ခံရပြီးတော့10မှတ်မှာ9မှတ်ရရှိပါတယ်โอเคเนาะโอเคတော်သေးရေတော်သေးတယ်နောက်ဆုံးသားမှာပြောလိုက်ပြီလို့ဒါဆိုရင်နောက်ထပ်တဦးနောက်ထပ်တူမိမိအိမ်ချဲ့စဉ်မိမိအိမ်ချဲ့စဉ်အလှက်မိမိရေကဲမိမိရွေးပေးပါအောင်နံပါတ်ဘယ်လောက်ရွေးမလဲနံပါတ်8နံပါတ်8နံပါတ်8ကိုရွေးပါတယ်နံပါတ်8ကိုကြည့်လိုက်ရအောင်နံပါတ်8မျက်ဝန်းကဘယ်သူဖြစ်မလဲနံပါတ်8ကဲနံပါတ်8โอเคဖြစ်မယ်နော်3 2 1 go မောင်မောင်ရွှေဟုတ်လားတေချာလို့လားမောင်မောင်ရွှေမောင်မောင်ရွှေတေချာတေချာတယ်နော်ကဲအချိန်ပြည့်တော့တစ်ချက်ဆောက်မယ်နော်တေချာပြီပြီနော် 10 9 8 7 6 5 4 3 2 1 okay ဒီမျက်ဝန်းပိုင်ရှင်ဝုံမုံရွှေကြီးဟုတ်မဟုတ်ကြည့်ရအောင်မှန်ပါတယ်ဝုံမုံရွှေကြီးဖြစ်ပါတယ်ရှင် okay ဒါဆိုရင်တော့မိမိကမိမိအိမ်ချက်စင်း10မှတ်ရရှိသွားပါပြီ10မှတ်ရရှိသွားပါပြီ okay ဒါဆိုရင်တော့ဒီတစ်ခါတတအာကာထုံးလက်တတအာကာထုံးလက်ဖြစ်ပါတယ်တတရေ ready လား ready okay နံပါတ်ရွေးမယ်3 3နံပါတ်3ကိုရွေးပါတယ်ရှင်နံပါတ်3ကိုရွေးပါတယ်ကဲကြည့်လိုက်အောင်နံပါတ်3ရဲ့မျက်ဝန်းဘယ်သူမျက်ဝန်းကိုခန့်မှန်းရမလဲဟာကဲနံပါတ်3တွေ့ပြီနော်ကြည့်ကြည့်ရှင်တွေ့ပြီလားတွေ့ပြီ3 2 1 go တေချာလို့လားဟာတေချာပါဗျာတေချာပါဗျာတေချာရယ်နော်ပြန်ပြောင်းမလားနမေပြန်ပြောင်းပြန်သေးလားပြောင်းတော့ဦးနော်อืมချိန်ပြည့်တာလေးချက်ဆောက်မယ်နော်10 9 8 7 6 5 4 3 2 1အချိန်ပြည့်ပါပြီโอเค Jackie Chan လို့ဖြည့်ထားပါတယ်ဟုတ်မဟုတ်ကြည့်လိုက်ရအောင်မှန်ပါတယ်ကဲတတအာကာထွန်းဆယ်မှတ်ရရှိသွားပါပြီရှင်Jackie Chan မှာမှန်ပါတယ်။အဲ့ဒါဆိုရင်ဒီမေကွန်ဒီအဆင့်အတွက်နောက်ဆုံးတစ်ယောက်ပဲကျန်မာတော့တယ်။တသားချစ်ဖွယ်။ကဲတသားရေရွေးပါအောင်။
လွယ်တာကြမလားခတ်တာကြမလားကြည့်မယ်နံပါတ်6ကိုရွေးပါတယ်နံပါတ်6ရဲ့မျက်ဝန်းကဘာလို့ဖြစ်မလဲဆိုတာကြည့်လိုက်ရအောင် 3 မြင်ပြီနော်မြင်ပြီလားမြင်ပြီနော်3 2 1 go ကဲအဘဒူလေအဘဒူလေအဘဒူလေဟေးဘောနာသိကြလားဟုတ်မစ္စတာဘင်းရောမစ္စတာဘင်းမဟုတ်ဘူးဟုတ်လို့လားဟုတ်10 9 8 7 6 5 4 3 21ကဲဟုတ်ပါပြီ Harry Potter လို့ဖြေထားပါတယ်ဖြေမှန်မှန်ကြည့်လိုက်ရအောင်။ဟောမှန်ပါတယ် Harry Potter ဖြစ်ပါတယ်ဆယ်မှတ်ရရှိသွားပါပြီ။ကဲဒါဆိုရင်တော့အခု second round အနေနဲ့ပြိုင်ပွဲဝင်တတမမီတွေအကောင်းဆုံးအကြိတ်အနေနဲ့ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဒါကတော့မြက်ဝန်းကိုကြည့်ပြီးတော့ဘသူဘသူဆိုတာကိုခံမှန်းခိုင်းတာပါ။အဲ့တော့ဒီခံမှန်းတဲ့အချိန်မှာလည်းကျမတို့အဖြေထဲမှာဆိုရင်အမှုပညာနယ်ပယ်တွေကပါမယ်နိုင်ငံရေးနယ်ပယ်တွေကပါမယ်။နောက်ပြီးတော့ကတ်တုန်းဆက်ကောင်တွေကပါမယ်ပေါ့နော်။အကောင်းဆုံးစ조사ပြီးတော့ခံမှန်းခဲ့ကြပါတယ်။အရန်လေးတော်ကြပါတယ်။အဲ့တော့တကယ်တော်ပြီးတော့ထူးချွန်ထက်မြက်တဲ့တတမမီတွေအခုလက်ရှိပိုင်ဆိုင်ထားတဲ့ရမှတ်တွေဘယ်လောက်ရှိမလဲဆိုတာကြည့်လိုက်ရအောင်နော်။တတချစ်ဖွဲ့ကအမှတ်50ရနေပြီ။မိမိအိမ်ချဲစဉ်အမှတ်50အဲတတလင်းလက်ကျော်ကအမှတ်40တတသူရိန်မိုး25မှတ်အဲတတအကထုံးကအမှတ်40မိမိစဇူးမေက35မှတ်နဲ့ရရှိနေပါပြီကဲဒါဆိုရင်နောက်ထပ်မေးခွန်းတွေမှာအမှတ်တွေအများကြီးထပ်ပြီးတော့ပိုင်းဆိုင်နိုင်မယ်ဆိုရင်တော့တတတို့အတွက်နောက်ထပ် semi final ကိုတက်ရောက်ဖို့အတွက်အခွင့်အရေးရရှိမှာဖြစ်ပါတယ်နော်အခုဆိုရင်ဒါပထမအဆင့်နဲ့ဒုတိယအဆင့်တတမမီတွေရှင်ပြိုင်လို့ပြီးပြီအဲ့တော့အကြိတ်နဲ့ရှင်ပြိုင်ထားတာဆိုတော့ဒီတစ်ခေါက်မှာဆိုရင်နောက်ထပ်တစ်ဆင့်မရှင်ပြိုင်ခင်ဂျားထဲမှာ break time နေပြင်မယ်ခုနရင်းနေတုံပန်းနေတုံပြီးတော့ဒီမှာဖြေထားရတာဆိုတော့အခု break time နေခဏနားပြီးတော့ break time နေမှာမမတို့ပျော့ပျော့ရွှင်ရွှင်နဲ့စက်ကူခေါက်ရအောင်စက်ကူခေါက်မယ်စက်ကူခေါက်မယ်စက်ကူခေါက်ကြမယ်အဲ့တော့ဒါ break time လေးမှာစက်ကူခောက်ကြမယ်ဆိုတော့အခုဒါပြိသက်တွေလည်းကြည့်နေရဆိုတော့ပြိသက်တွေအနေနဲ့ဝါသနာပါရင်လည်းပေါ့နော်စက်ကူခောက်လေးမှာပျော်ပျော်ရွှင်နဲ့ပါဝင်လို့ရပါတယ်ဒီတော့စက်ကူခောက်မယ်ဆိုတော့ဇင်တို့တွေအဲဒီလိုမျိုးစက်ကူခောက်ဖို့အတွက် A4 စာရွက်လေးလိုအပ်ပါတယ်အားလုံးလက်ထဲမှာရှိလားရှိရနော် A4 စာရွက်လေးရှိရနော်A4 စာရွက်လေးရှိတယ်ဆိုရင်ဘာလုပ်ရမလဲဆိုတော့အရင်ဦးဆုံးအနေနဲ့ A4 စာရွက်ကိုဒီလိုမျိုးထပ်ပိုင်းလေးချိုးချလိုက်အရှည်လေးအရှည်ကလေးဒီလိုမျိုးထပ်ပိုင်းလေးချိုးချလိုက်အရှည်ကလေးနော်ဒီလိုမျိုးချိုးချလိုက်ထပ်ပိုင်းလေးချိုးလိုက်ရပြီနော်လာရပြီเนาะကဲဒီလိုပုံစံလေးသွားမယ်ဒီကနေတစ်ဆင့်အထက်ထက်လေးအစင်းစင်းနိုင်ခောက်သွားမယ်အဲ့တော့မမတို့ဘာလုပ်ရမလဲဆိုတော့လှေပုံစံလေးလုပ်မယ်လှေလေးခောက်မယ်เนาะလှေလေးခောက်မယ်ကဲဒီလိုမျိုးလုပ်ပြီးပြီဆိုရင်နောက်ထပ်တစ်ဆင့်အနေနဲ့ဘာလုပ်ရမလဲဆိုတော့ဒီကနေစက်ကူအပွင့်ရနေအပေါ်လေးကိုဒီလိုမျိုးပြန်ခောက်လိုက်အောက်ဖက်ကနေပြီးတော့အပေါ်ထိတ်လေးကိုပြန်ခောက်ဒီလိုခောက်ထားရဆိုရင်အောက်ဘက်ကနေထိတ်လေးညင်းကြီးလေးပြန်ခောက်ဒီလိုလှမ်းပြီးတော့ခောက်လိုက်အောက်ကနေပြီးလှမ်းပြီးတော့ခောက်လိုက်ဒီလိုလှမ်းပြီးခောက်လိုက်နော်အဲ့တော့နောက်ထပ်တစ်ဖက်ကြံသေးရဆိုရင်နောက်ထပ်တစ်ဖက်ကိုလည်းဒီလိုမျိုးထိတ်လေးကိုပြန်လှမ်းပြီးတော့ခောက်လိုက်အထက်တစ်ဖက်ကိုလည်းလှမ်းပြီးခောက်လိုက်ရင်ဒီလိုဆက်ကူလေးဖြစ်သွားပြီဆက်ကူလေးဒီတိုင်းလေးဖြစ်သွားပြီအဲ့လိုလေးဖြစ်သွားပြီခောက်ရိုးလေးတေချာဖိပြီနော်ခောက်ရိုးလေးတေချာဖိပြီခောက်ပြီနော်ခောက်ရိုးလေးတေချာဖိခောက်ပြီနော်ဟုတ်ပြီအဲ့တိုင်းဖြစ်သွားပြီအဲ့တိုင်းဖြစ်သွားပြီဆိုရင်နောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်ဘာလုပ်ရမလဲဆိုတော့နောက်တစ်ဆင့်က
ဒီအပေါ်ကနေပြီးတော့အောင်နာလေးကိုလှန်ပြီးတော့ထိတ်ကဒီလိုလေးလှန်ပြီးတော့ချိုးချလိုက်ညီရမယ်နော်ဒီလိုလေးညီအောင်လေးလုပ်နော်အဲနောက်တစ်ဖက်ကိုလည်းအဲ့လိုမျိုးလေးပဲဒီလိုလေးလှန်ချလိုက်အပြင်ဘက်ကောနော်အပြင်ဘက်ကောနော်နော်ရလားဟိုဘက်ကောဒီဘက်ကောအဲ့ဒီအတိုင်းလေးပဲလုပ်ပါလင်းလာကြော်ရေဒီတိုင်းလေးဒီတိုင်းလေးရလားဒီလိုလေးရလားတတဟိုဟာတတသူရိမ်မိုးတတသူရိမ်မိုးဟိုမှားနေတယ်တတသူရိမ်မိုးနော်မမတို့ဒီအတိုင်းကနေပြီးတော့ဒီလိုအတိုင်းကနေပြီးတော့နော်ဒီထိတ်လေးကိုယူဒီလိုချိုးဒီလိုလှန်ချိုးဒီဘက်ထိတ်လေးကိုယူဒီလိုလှန်ချိုးဒါဒီတိုင်းလေးဖြစ်ရမှာလေးပုံစံလေးလေးလေးပုံစံလေးသွားမှာအင်းเนาะဒီလိုပုံစံလေးဖြစ်ရမှာဟုတ်တယ်အဲ့လိုမျိုးလေးဖြစ်ရမှာရပြီเนาะတသားအခါထွန်းရလားတသားချစ်ဖွဲ့လဲရပြီမိမိအိမ်ချဲ့စင်လဲရပြီတသားသူရိန်ကိုမတွေ့ဘူးဘာလို့သူရိန်ကိုတွေ့ပြီလင်းလက်ကျဲကိုမတွေ့ဘူးလင်းလက်ကြော်လို့ရပြီเนาะရပြီဆိုရင်နောက်ထပ်တစ်ဆင့်ကတော့အဲ့ဒီထိတ်လေးကနေပြီးတော့အမခောက်ပြန်ဒီကနေပါဆက်လို့ဒီထိတ်ကနေဒီလိုလှုပ်ထားရယ်เนาะမမောက်ဒီလိုလှုပ်ထားရယ်ဆိုရင်ဒီထိတ်ကနေပြီးတော့ဒီအပေါ်ကိုပြန်ခောက်ပြီးဒီလိုလေးတွေ့လားဒီမှာအောက်ဖက်ထိတ်ကနေပြီးတော့ဒီအပေါ်လေးကိုပြန်လှန်ပြီးတော့ခောက်ပြီးကြီးကြီးလေးပေါ့ဒီအနားလေးကနေဒီလိုယူလိုက်ဒီအနားလေးဒီအနားလေးကိုယူလိုက်ဒီအနားလေးကနေပြီးတော့ဒီအပေါ်ကိုခောက်ချလိုက်ဖြစ်လားဒီအနားလေးကနေဒီလိုမျိုးအပေါ်ကိုညီအောင်ခောက်ချလိုက်နောက်တစ်ဖက်ကိုလည်းအဲ့အနားလေးကနေအပေါ်ကိုခောက်ချလိုက်ရဘူးလားဒီမှာလေမမဒီလိုလုပ်ပြီးမှလားဒီလိုရပြီအဲ့ဆိုရင်ဒီအောက်နားလေးဒီလိုသသဒီလိုကန်လိုက်ပြောင်းမြန်ဖြစ်နေပြောင်းမြန်ကန်တာအဲဒီနားလေးကိုကန်လိုက်အင်းဒီအောက်နားလေးဟုတ်ဘူးဒီမှာဒီလိုခောက်ထားဒီနားလေးဒီထောင်းလေးအင်းအဲ့ထောင်းကနေပြီးတော့အပေါ်ကိုချိုးချလိုက်ညီအောင်ဟုတ်တယ်ဟုတ်တယ်အပေါ်ကိုချိုးချလိုက်ဘာချင်းညီမမှန်းစစ်ပေးပါအောင်ကိုကြီး
ရလားအဲ့လိုပုံစံမျိုးလေးချိုးလို့ရလားဟလာသသာသူရင်တွေ့လားမမပြမယ်နော်ဒီလိုချိုးပြီးွားပြီနော်ဒီလိုချိုးပြီးရင်ဒီအောက်နားလေးကိုယူကင်လိုက်အဲ့ဗျောင်းမြင်သသာကင်နာဗျောင်းမြင်ဒီလိုဖြစ်နေရမှာဒီလိုဖြစ်နေရမှာအေးအဲ့လိုဖြစ်နေရမှာဟုတ်ပြီဒီအောက်နားလေးကိုကင်လိုက်ဒီအောက်နားကနေပြီးတော့ဒီအပေါ်ကိုထိတ်လေးကိုညီအောင်ချိုးချလိုက်အဲ့တော့ဒီလိုအရှိလေးဖြစ်သွားပြီဒီလိုလေးဖြစ်သွားပြီဒီလိုလေးဖြစ်သွားပြီမမီဟာလားမမီစူးစူးမေရလားစူးစူးမေမခောက်ရသေးစူးမေဒီလိုဟုတ်ငါတို့ဒီလိုလောက်ထားရယ်ကွာဒီတိုင်းလောက်ထားရယ်နော်ဟုတ်လို့မမီရအောင်ဒီတိုင်းလောက်ထားရယ်နော်အဲ့ဘက်ကလည်းတတမဟုတ်အဲ့ဘက်ကလည်းခုနလိုပဲပြန်ချိုးရမှာလေခုနလိုပဲအပေါ်ဘက်ကိုပြန်လှန်ချိုးရမှာဒီလိုမျိုးဒီလိုမျိုးအပေါ်လှန်ချိုးရမှာအဲ့ဘက်ချောင်းလဲဒီလိုမျိုးဒီလိုမျိုးအပေါ်ကိုပြန်လှန်ချိုးဟုတ်ပြီတသားချစ်ခွဲရပြီအာကာထုံးလဲရပြီရလားအင်းအဲ့ဘက်ချမ်းကိုအဲ့ဘက်ချမ်းကိုလဲဟိုဘက်ချမ်းလိုပဲလောက်ရမှာဒါဒီမှာဒီလိုချိုးလိုက်ဒီလိုချိုးလိုက်ငါပြမယ်မပြမယ်တသားဒီလိုတွေ့လားမမခောက်နေအောင်တွေ့လားမမခောက်နေအောင်တွေ့လားတွေ့ရလားတွေ့ပါတွေ့နော်အဲဒီထိတ်လေးကိုဒီလိုချိုးနောက်ဟိုဘက်ထိတ်ကိုဒီလိုချိုးတွေ့လားဒီလိုဟာမျိုးကိုဒီထိတ်လေးကိုဒီဘက်ချိုးတွေ့ရအောင်လားနည်းနည်းမတွေ့ရအောင်အခုတွေ့ရပြီလားတွေ့ရမတွေ့ရသေးဘူးမမြင်ရသေးဘူးချက်ဒါလေးရောမြင်ရပြီလားဟုတ်ဒီထိတ်ကိုဒီလိုချိုးဒီဘက်ထိတ်ကိုဒီလိုချိုးဟိုဘက်ဒီဘက်ချမ်းအတူတူပဲလောက်ရမှာလေเออဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဖြစ်အောင်လုပ်ရမှာဟုတ်တယ်ဟုတ်တယ်ရပြီမှန်သွားပြီအဲ့လိုမျိုးဖြစ်အောင်လုပ်ရမှာသူကအောက်ကိုခြွပြီးချိုးမှရမှာဒီတိုင်းကဘလို့မအဆင်မပြေဘူးဟုတ်ပြီအဲ့တိုင်းရပြီဒီလိုမျိုးရပြီနော်ဒီလိုတိုင်းရနေပြီနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရနေပြီရနေပြီဟုတ်တယ်တားရသွားပြီနော်အဲ့လိုရသွားပြီဆိုရင်မမတို့ဘာဆက်လုပ်ရမလဲဆိုတော့ဒီရနေပြီတော့အလေတက်တက်အလေတက်တက်ဆိုတာဒီထိတ်နာကိုရအောင်မပြမှာမအရင်ချိုးပြမှာဒီလိုဒီအောက်ကနေပြီးတော့အလေတက်တက်ကိုဒီလိုပြန်ချိုးချတွေ့လားအောက်ကနေဟိုအပေါ်ထိတ်လေးကိုညီအောင်ခေါင်းယိုးနားလေးညီအောင်ပြန်ချိုးချတွေ့လားဒီမှာကွာဒီလိုပုံစံနေဒီအောက်အောက်အနာနေပြီးတော့ခေါယုံနာလေးညီအောင်အပေါ်ပြန်ချိုးချဟိုဘက်ချမ်းကိုလည်းအဲ့လိုပဲခေါယုံနာလေးညီအောင်ပြန်ချိုးချကဲဒီလိုလေးဖြစ်သွားပြီဒီလိုလေးဖြစ်သွားပြီတွေ့လားဟုတ်တယ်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 เออไอ้หลอมิ้วนี่ผิดไปเลยย้ายไล่นี่ผิดไปย้ายไล่ตุ้ยล่ะตะตายะล่ะเออตะตาไอ้คู่ไก่นะไอ้ดีมาดีมาไอ้ไดไอ้ไดย้ายดีไดเนาะเตชาจิเนาะตะตาตะตาตัวเรมเตชาจิเนาะดีอ่ะนี่พี่รอดีออกก็นี่พี่ดิโลหลั่นชูอปออปอเนี่ยหนีอย่างลูกดีมายาล่ะဟုတ်ပြီဟိုဘက်တစ်ဖက်ကိုလည်းဟိုဘက်ကိုလှမ်းပြီးချိုးလိုက်ဟိုဘက်တစ်ဖက်ကိုလည်းဆန့်ကျင်ဘက်ကိုလှမ်းပြီးချိုးလိုက်လှမ်းပြီးချိုးပြီးခောက်လိုက်
ရပြီလားရပြီနော်ရပြီဆိုရင်ဒီမှာဒီလိုမျိုးလေးဖြစ်သွားပြီဒီအစားနှစ်ဆလေးဒီမှာတွေ့လားအစားနှစ်ဆလေးဒီလိုတွေ့လားအဲအဲ့အစားနှစ်ဆလေးကိုအပြင်ဘက်လေးကိုခောက်ချလိုက်ပြင်ပလေးကိုဖလန်ချလိုက်အဲ့အစားနှစ်စားလေးကင်ပြီးတော့လေခွက်လေးဖြစ်အောင်လေဒီမှာလေခွက်လေးဖြစ်အောင်ဒီမှာအဲ့လိုလုပ်ပြီးရင်အစနှစ်ဆလေးကိုလှေခွက်လေးဖြစ်အောင်ဒီမှာဒီလိုအစလေးတွေ့လားဒီလိုအစလေးတွေ့လားတွေ့လားဒီမှာအလဲမှာခောက်ရိုးလေးနဲ့ဒီလိုအစလေးတွေ့လားဒီလိုတွေ့လားအဲ့ဒါကိုတော်တော်လေးအပြင်ကိုလှန်ချလိုက်ရအောင်ပြန်ဆန်းချရလားအဲ့ဒီအစားနှစ်ဆောက်အပြင်လှန်လိုက်မိမိရေအပြင်လှန်ချလိုက်ဒီမှာမိမိရေဒီလိုဟာမျိုးတွေ့မယ်အဲ့ဒါလေးကိုဖြဲလိုက်အပြင်လေးကိုဖြဲလိုက်ဖြဲပြီးအသာလေးလှန်ချလိုက်ငါလေးလေးရသွားပြီလေပြင်ဘက်ကိုဗျောင်းမြန်ပြန်ခောက်ချလိုက်ရမှာ။မလှေလေးဖြစ်သွားပြီ။နော်။မောမှာတော့မတက်မရက်လှေ3စီးတော့ရှိရယ်။တော်အဲ့လိုဒီလှေပုံစံလေးရှင်းအောင်ပေါ့။သူခောက်ရိုးလေးအတိုင်းအခုဗမာဒီရနေပြီးမိမိတို့ပြနေအောင်ဆိုတော့တေချာခောက်လို့အဆင်မပြေဘူး။အဲ့တော့လို့လေးအပြင်ကိုလှန်ချလိုက်ရမှာသူက။တသားချစ်ဖွယ်ရပါပြီဟုတ်တယ်တသားချစ်ဖွယ်ရပါပြီလှတယ်လေလေတသားချစ်ဖွယ်လို့လေလေဟုတ်ပြီမိမိအိမ်ချဲ့စင်လည်းရပြီအဲနော်ဇူးမေလည်းရပြီဇူးမေပြန့်ဖြီးနေလားအဲဟုတ်ပြီအဲ့လိုမျိုးလေလေဒီလေလေးကိုရေထဲမှာလှုပ်လို့ရပြီဒီလိုလေပုံစံမျိုးလေးဖြစ်အောင်လောက်ရတာเนาะတသားအာကာထွန်းရေโอเคရေเนาะအဲ့ဆိုလုံနီးတည်သွားပြီเนาะအဲ့တော့မမတို့ဒါကတော့အခု break တိုင်းလေးမှာနည်းနည်းလေးအုံနောက်ကထပ်စားရတာပေါ့เนาะခုနကတော့ရင်တုံရတယ်အခုကအုံနောက်ပါထပ်ပြီးတော့စားလိုက်တာပေါ့เนาะဒါလေပုံစံလေးခောက်လိုက်တာဆိုတော့ဒါလုံပုံလုံနီးကတော့တိတိချာချာလေးအိမ်မှာဆိတ်ရှည်လက်ရှည်လုံမှဒါလေးတွေကဟိုပုံစံထွက်တာကွာအဲ့တော့မမတို့ YouTube တို့ဘာတို့မှာရှာပြီးတော့အလက်ချင်းလေးတွေမှာဒါလေးတွေအိမ်မှာပျော်ပျော်ရွှင်ရွှင်နဲ့လုပ်လို့ရတယ်ဝါသနာပါရင်เนาะပျော်ပျော်ရွှင်နဲ့လုပ်လို့ရတယ်။နောက်စိတ်ရှည်ရမယ်ပေါ့เนาะအဲ့ဒါလေးတစ်ခုရှိတယ်။ကဲအဲ့တော့အခု break time လေးမှာမမနဲ့အတူ handmade လေးဒီလိုမျိုးလေးအဲစက်ကူခောက်နီးလေးဒါပြုတ်လုပ်ပေးတဲ့အတွက်တသားမမီတို့ကျေးဇူးအများကြီးတင်ပါတယ်။ဒါဆိုရင်မမတို့ပြန်ပြီးတော့သွေးပူရမယ့်အချိန်ရောက်လာပါပြီ။ပြန်ပြီးသွေးပူရမယ့်အချိန်ရောက်ပြီ။ရပြီမမီစုစုမေရပြီကျေးဇူးအများကြီးတင်ပါတယ်။ကဲအခု cross walls ကမမနည်းနည်းပြောပြထားမယ်နော်အဲတသားမမီတို့ဖြည့်ရမယ်ဆက်လုံးလေးတွေမှာသူ့ရဲ့အတိတ်ဘယ်မှာဘာတွေပါလဲဆိုတော့ animal တရိတ်ဆန်လေးတွေပါမယ်နောက်ပြီးတော့ငှက်ကလေးတွေပါမယ်ငှက်အမျိုးအစားလေးတွေပါမယ်ပေါ့နော်တရိတ်ဆန်အမျိုးအစားငှက်အမျိုးအစားလေးတွေပါမယ်ဆိုတော့အဲ့ဒါလေးတွေကိုတိတ်တိတ်ချာချာစဉ်းစားပြီးတော့10မိနစ်အတွင်းမှာဖြည့်ဆို့ပေးရမှာဖြစ်ပါတယ်အဲ့တော့မေကွန်းကမမနှစ်ခုပေးမယ်အဲနှစ်ကြော့ဖြည့်ရမှာပေါ့နော်နှစ်ခေါက်ဖြည့်ရမှာဆိုတော့ပထမတစ်ခေါက်အတွက်25မယ်ဒုတိယတစ်ခေါက်အတွက်25မယ်ရမယ်10မိနစ်စာစဉ်းစားခွင့်ရှိတယ်ဟုတ်ပြီနော်
ကဲဒီတော့ပထမဦးဆုံးအနေနဲ့စတင်ဖို့အတွက်တတာအာကာထွန်းကစပါမယ်တတာအာကာထွန်းတတာ ready လား ready ပါဗျာ ready ဆိုရင်အချိန်10မိနစ်ပေးမယ်နော်ငမအချိန်10မိနစ်ပေးမယ်တတာကဘယ် crossword ရဲ့ဘယ်နံပါတ်ကိုဖြည့်ခြင်းလဲနံပါတ်အစလေးကိုမမကိုပြောပြနံပါတ်အစလေးပြောပြဒီမှာကွာ S နဲ့စတာဆိုရင်သူ့ဘီနာမှာနံပါတ်73အဲ့လိုမျိုးတတဘယ်ကစဖြည့်ခြင်းလဲဘယ်နံပါတ်ကစဖြည့်ခြင်းလဲတွေ့လားတတတွေ့လား6 6နံပါတ်6ကိုဖြည့်မယ်နော်โอเคနံပါတ်6က O နဲ့စတယ်နော်O နဲ့စတယ် S နဲ့ဆုံးထားတယ်နံပါတ်ကို O နဲ့စတယ် S နဲ့ဆုံးထားတယ်အကောင်တကောင်ကောင်ဖြစ်မလားအဲကုန်းနေဖြစ်မလားရေနေဖြစ်မလားပေါ့နော်အဲဒါမို့လေပေါ်မှာပြန်တဲ့ကောင်ဖြစ်မလားစဉ်းစားမယ်နော်အချိန်10မိနစ်ပေးပါမယ်3 2 1 go ပါ Autobus စလုံးလေးပေါင်းပြပါ OCTO C C O B U S O C T O B U S Autobus Autobus သိကြရတယ်နော်ဟုတ်အချိန်လေးချက်ကြည့်ပါမယ်အချိန်ခဏစောင့်မယ်စက္ကန့်30ကျန်သေးတယ်တသအတွက်စဉ်းစားချိန်စက္ကန့်30ကျန်သေးတယ်တသအာကာထွန်းအတွက် Autobus လို့ဖြည့်ထားပါတယ်အော်တိုဖက်ဆိုဖြည့်ထားတယ်စက္ကန့်20ပဲကျန်တော့တယ်စက္ကန့်20ပဲကျန်တော့တယ်ဟင်ဟင်တလုံးရေအတွက်ဘယ်နှလုံးလားတလုံးမဲ့အဲ့မှာအခုအော်တိုဖက်ဆိုဖြည့်လိုက်ပြီဆိုရင်အဲ့ဒါအဲ့ဒီအတွက်ကိုအမှတ်ပြီးရင်ပြီးမယ်နော်4 3 2 1အချိန်ပြည့်ပါပြီ10မိနစ်ပြည့်သွားပါပြီအော်တိုဖက်ဆိုဖြည့်ထားပါတယ်နံပါတ်6ကိုဖြည့်ထားတာဖြစ်ပါတယ်အဲ့တော့အော်တိုဖတ်ဆိုရင်တသားရဲ့အဖြစ်မှန်ပါတယ် O C O C T O P U S ပါအော်တိုဖတ်ပါစလုံးပေါင်းလည်းမှန်တယ်ကဲမှန်ကန်သွားပါပြီဒါဆိုရင်တော့တသားအာကာထုံးကပထမဦးဆုံးအနေနဲ့ဒီအစ်စ်မှာ25မှတ်ကိုပိုင်ဆိုင်သွားပြီဖြစ်ပါတယ်နောက်ထပ်25မှတ်ရဖို့အတွက်ပြင်ဆင်တာနော်โอเคဒီတစ်ခါတသားချစ်ဖွဲ့တသားအာကာထုံးမိုက်ပိတ်ထားလို့ရပြီဒါချစ်ဖွဲ့ကြည်ပါမယ် crossword အတွက်ကိုကြည်ပါမယ်ဘယ်နံပါတ်ကနေပြီးတော့စပြီးဖြည့်ခြင်းလဲမမကိုပြောပြပါနံပါတ်7နံပါတ်7 okay နံပါတ်7ဆိုရင်နံပါတ်7ကဘေးနားမှာ C ရှိတယ်အကွက်နှစ်ကွက်ရှိရယ်နော် ready နော် 3 2 1 go cat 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 သိကြရယ်နော်ဟုတ်အချိန်လေးစောင့်ပါမယ်အချိန်လေးစောင့်ပါမယ် cat cat လို့ဖြည့်ထားတယ်အဖြေမှန်မမှန်ခဏနေပြောပြမယ်စက္ကန့်35စက္ကန့်ကျန်ပါသေးတယ်စက္ကန့်30ကျန်ပါတယ်ဟုတ်ပြီဟုတ်ပြီစက္ကန့်20ကျန်နေချိန်ပြည့်တော့မယ် CAD ကတ်သေးကြပြီဆိုရင်တော့ဖြေကိုမပြောင်းတော့ဘူးเนาะ10 9 8 7 6 5 4 3 2 1ချိန်ပြည့်ပါပြီဟုတ်ပါတယ်ဒါဆိုရင်CAT cat ဆိုတဲ့အဖြစ်မှန်ကန်ပါတယ်ဒါဆိုရင်တော့တတချစ်ပွဲ25မှတ်ကိုရရှိသွားပြီဖြစ်ပါတယ်အေး25မှတ်ရသွားပြီ CAT cat ဖြေလိုက်တာနဲ့25မှတ်ရပြီဟုတ်ပြီဒါဆိုရင်အကာထွန်းပြီးသွားပြီချစ်ဖွဲ့ပြီးသွားပြီဆိုတော့နောက်ထပ်တစ်ယောက်ကမိမိအိတ်ချဲ့စင်မိမိအိတ်ချဲ့စင်မိမိအိတ်ချဲ့စင်မိမိရေ ready လား
မိမိမမကိုရွေးပေးပါအောင်စလုံးအစဘယ်နံပါတ်ကိုရွေးမလဲဘယ်နံပါတ်ကိုရွေးမလဲဘယ်စလုံးကိုဖြည့်မလဲစက္ကွန်နံပါတ်စက္ကွန်စက္ကွန်ဆိုရင် F နဲ့စပါတယ်တကွက်ချပြီးတော့ S ရှိပါတယ်ပြီးနောက်ဆုံးစလုံးကိုဖော်ရမှာဖြစ်ပါတယ်ကဲအဲ့တော့နံပါတ်စက္ကွန်ကိုဖော်မယ်ဆိုတော့အချိန်10မိနစ်ပေးမယ်နော်3 2 1 go S I S H fish F I S H fish okay သိကြပြီနော်မိမိသိကြပြီနော် okayအခုအချိန်ပြည့်တာလေးကိုစောင့်မယ်နော်အချိန်လေးစောင့်မယ်အချိန်လေးစောင့်မယ်အချိန်လေးစောင့်ပါမယ်စက္ကန့်25စက္ကန့် FISH fish လို့ဖြည့်ထားတယ်စက္ကန့်20 okayTen, nine, eight, seven, six, five, four, three, two, one. အချိန်ပြေးပါပြီ Okay, F-I-S-H fish ဆိုရင်တော့အဖြေမှန်ခဲ့ပါတယ်ရှင် F-I-S-H fish မိမိအိမ်ချဲ့စဉ်အဖြေမှန်ပါတယ်25မှတ်ရရှိသွားပြီဖြစ်ပါတယ်မိမိအိမ်ချဲ့စဉ်25မှတ်ရရှိသွားပါပြီဒါဆိုရင်နောက်ထပ်တူစူးစူးမေမိမိစူးစူးမေမိမိစူးစူးမေcrossword မှာဘယ်နံပါတ်ကိုဖြည့်ခြင်းလဲဘယ်ဘယ်စလုံးကိုဖော်မလားဖော်မလဲဆိုတာလေးပြောပြပါနံပါတ်နံပါတ်ခုနနံပါတ်8ကိုဖြည့်ရဆိုတော့နံပါတ်8တေးကြလားဟုတ်တေးကြဆိုရင်နံပါတ်8တေးကြပြီဆိုရင်မမအဲ့အတွက်ကိုကောက်လုပ်ပေးမယ်10မိနစ်အတွင်းမှာမိအဖြေခုနဖြည့်ထားတဲ့အဖြေမှန်လားမမှန်လားပြန်စဉ်းစားပြီးတော့အဖြေပြောင်းခြင်းလဲပြောင်းမပြောင်းခြင်းလဲအဲ့တိုင်းပဲထားဟုတ်ပြီနော်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ခဏလေးနော်မမခေါင်းထုတ်ပြီးမယ် 3 2 1 go အဲ့ဖြေအဲ့ဖြေတေးကြပြီလားဟုတ်အဲ့ဖြေတေးကြရယ်နော်နံပါတ်8ကိုဖြေထားတယ် ant ant လို့ဖြေထားတယ်အခုခေါင်းထုတ်နေပြီစက္ကန့်30ကျန်သေးတယ်ဟာပြီ23စက္ကန့်စက္ကန့်20 a n t n ဆိုရဲအပြည့်မှန်မှန်ကြည့်ပါမယ်10 9 8 7 6 5 4 3 21အချိန်ပြေးပါပြီ ant ant လို့ဖြည့်ထားတဲ့အဖြေမှန်ကန်ပါတယ်အဲ့အတွက်ကြောင့်25မှတ်ရရှိသွားပါပြီမိမိစူးစူးမေ25မှတ်ရပါတယ်25မှတ်ရပါတယ်မှန်ပါတယ်ရှင်ကဲဒါဆိုရင်နောက်ထပ်တူစူးစူးမေပြီးပြီဆိုတော့တူရိန်မိုးတတတူရိန်မိုးတတတူရိန်မိုးတတ ready လား ready ဆိုရင် crossword ဖြည့်တတ်တယ်နော်ပြန်တက်တယ်เนาะโอเคဒါဆိုရင်မမကိုနံပါတ်ပြောပြပါဘယ်နံပါတ်ကစဖြစ်မလဲနံပါတ်3နံပါတ်3နံပါတ်3ဆိုရင် D C လဲရှိတယ်အဲ့တော့ D ရဲ့တကွက်ရဲ့ C ရဲ့နောက်တကွက်ရောဖြည့်ပေးရမှာပါအဲ့ဆိုရင်10မိနစ်အချိန်ပေးမယ်3 2 1 go ပါDUCK duck တေးကြပြီနော်ဟုတ် DUCK duck D ရဲ့ကွက်လက်ရဲ့ C ရဲ့ကွက်လက်ရဲ့ Okay အချိန်ကြံသေးရယ်နော်တေးချစဉ်းစားပြီးတော့မိကွန်းအဖြေကိုပြန်ပြောင်းခြင်းလေးရတယ်ဟုတ်ကြောင်းနော်ပြောင်းတော့เนา
second 20 ချက်သေးတယ်10 second 10 9 8 7 6 5 4 3 2 1အချိန်ပြပါပြီ DUCK deck ဆိုရင်တော့25မှတ်ကိုပိုင်းဆိုင်သွားပြီဖြစ်ပါတယ်တသတူရိန်မို25မှတ်ကိုရရှိသွားပြီဖြစ်ပါတယ်ရှင် Okay DUCK deck မှတ်ပါတယ်အဲဒီတစ်ခါအလှည့်ကြသူကတော့ဒီတစ်ခါလှည့်ကြတင်းနှစ်3 4 5 1 2 3 4 5နောက်တစ်ယောက်ကျန်သေးရဲ့လင်းလက်ကျော်တသားလင်းလက်ကျော်လင်းလက်ကျော်တသားလင်းလက်ကျော်မတွေ့ဘူးအော်တွေ့ပြီတသားလင်းလက်ကျော် ready လား ready လားတသားမမ ready ပါခုနရှင်းပြသဘောပေါက်တယ်နော်နားလဲရယ်နော်ဘာပေါက်တယ်နော် okay အဲ့ဆိုရင်ကြည့်လိုက်ရအောင် crossword ဇာတ်လေးကိုကြည့်ရအောင်ဘယ်နံပါတ်ကစပြီးတော့ဖြည့်ကျင်လဲတသားနံပါတ်2နံပါတ်2နံပါတ်2ဆိုရင် Z E နှစ်ကွက်ရေနောက်ဆုံးမှာ A ရေเนาะโอเคစမယ်เนาะ3 2 1 go ပါ Z E B R A Z E B R A zebra zebra လို့ဖြည့်ထားရယ်เนาะโอเคမမတို့အချိန်လေးကိုတစ်ချက်စောင့်မယ်เนาะသေးကြပြီလားဈေးပြားသေးကြပြီလားသေးကြပါရဲ့လင်းလက်ကျော်ကဈေးပြားလို့ဖြည့်ထားပါတယ်အဲ့တော့ဈေးပြားအဖြေမှန်လားမမှန်လားကြည့်ပါမယ်စက္ကန့်30စက္ကန့်2010 9 8 7 6 5 4 3 2 1 zebra ဆိုရင်တော့25မှတ်ရရှိသွားပါပြီမှန်ကန်ပါတယ်ကဲလင်းလက်ကျော်တသားလင်းလက်ကျော်25မှတ်ရရှိသွားပါပြီဟာတော်လိုက်လားအကုန်လုံး okay ဒါဆိုရင်ဒါကအခုတယောက်ချင်းစီကနေ25မှတ်ပိုင်နေပြီဆိုတော့နောက်ထပ်25မှတ်ဖို့ထပ်ဖြည့်ဖို့လိုအပ်တယ်အဲ့တော့တတအာကာထွန်းကနေပြန်စပါမယ်တတအာကာထွန်းနံပါတ်လေးကိုရွေးပေးပါတတအာကာထွန်းနံပါတ်ရွေးပေးပါ7 နံပါတ်နံပါတ်7 7ဆိုရင်နံပါတ်7က O ရေနောက်ဆုံးမှာ L ရေเนาะโอเคဒါဆိုရင်တပတ်7အတွက်အချိန်10မိနစ်ပေးပါပြီစလုံးဖော်ပေးပါစလုံးอือ1 2 O ရေ L ရေလीနံပါတ်ခုနှစ်က तू อ่ะပြန်နေလीပြန်နေ OO O W N O W L O W L ဟုတ်တိကြလားတိကြပြီလားတိကြပြီလားโอเค second 20 second 20 10 9 8 7 6 5 4 3 21အချိန်ပြပါပြီဟုတ်ပါတယ် O W L O W ပါမှန်ပါတယ်ဒါဆိုရင်တော့25မှတ်ပိုင်ဆိုင်သွားပြီဖြစ်ပါတယ်အာကာထွန်းအမှတ်အပြည့်50ဒီမှာရရှိပါပါပြီကဲဒါဆိုရင်တသားချစ်ဖွယ်အလှည့်ပြင်ရလာပါပြီတသားချစ်ဖွယ် ready လား ready ဆိုရင်ကြည့်မယ်ဇာတ်ကွက်လေးကြည့်မယ်ဇာတ်ကွက်လေးကြည့်မယ်ဘယ်နံပါတ်ကနေပြီးတော့စပြီးဖြည့်ခြင်းလဲဆိုတာလေးပေါ်လိုက်မမကိုပြောပြပါနံပါတ်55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 ကအော်ဒီမှာ L ဒီအနေစရတယ် N နဲ့ဆုံးတယ် Okay နံပါတ်55အတွက်စပါပြီဖြည့်လို့ရပါပြီ L I O
L-I-O-N Lion oh. Oh. Lion လို့ဖြေထားရနော်သိကြပြီနော်သိထားစဉ်းစားပြီးပြီနော်အချိန်လေးစောင့်ပါမယ်အချိန်ပြည့်ရဲ့အချိန်စောင့်ပါမယ်အချိန်မပြည့်မချင်းကိုအဖြေပြန်ပြီးလဲလှည့်ခွင့်ရှိတယ်ပြန်လဲလို့ရတယ်second 20 second 9 8 7 6 5 4 3 2 1အချိန်ပြည့်ပါပြီ lion လို့ဖြည့်တယ်ဆိုရင်တော့အဖြေမှန်ကန်သွားပါပြီ l i o n lion ဒါဆိုရင်တော့တသားချစ်ဖွဲ့လဲအမှတ်ပြည့်အမှတ်50ဒီအစ်စ်မှာရရှိသွားပါပြီရှင်ကဲဒီတစ်ခေါက်မှာမိမိအိမ်ချေစဉ်အိမ်ချေစဉ်အလှရောက်ပြီမိမိအိမ်ချေစဉ်မိမိအိမ်ချေစဉ်ကဲမမောက်ပြောပါအောင်ဘယ်နံပါတ်ကိုဖြည့်ကျင်လဲမိမိအိမ်ချေစဉ်ပြပြီးစားပြီးတော့အန်ဆုံးငယ်ဟာလေးအဲ့ဒါပြီးစားပြီးတော့အန်ဆုံးငယ်ဟောနံပါတ်6နံပါတ်6နံပါတ်6ကိုဖြည့်မယ်ဟုတ်နော်နံပါတ်6ကိုဖြည့်မယ်ဆိုရင်မမစပြီးတွက်လိုက်ပြီနော် 3 2 1 go နံပါတ်6ရဲ့အဖြေဖြည့်ပြီးပါ P E N P E N G U I N penguinတည်ကြလား P E N G U I N penguin တည်ကြလားဟုတ်ကဲ့မပြောင်းတော့ဘူးနော်စက္ကန့်30စက္ကန့်20 10 9 8 7 6 5 4 3 2 1 okay ဒါဆိုရင်penguin လို့ဖြည့်သွားပါတယ်အဲ့ဒါဆိုရင်တော့မိမိရဲ့အဖြေမှန်ကန်ပါတယ်အဲ့ဒါဆိုရင်25မှတ်ရရှိသွားပါပြီမိမိအိမ်ချေစဉ်25မှတ်ရရှိသွားပါပြီရှင်နောက်ထပ်25မှတ်ရရှိပါပြီဒါဆိုရင်မိမိလည်းအမှတ်ပြည့်မှတ်ပြည့်ရထားတယ်အမှတ်ပြည့်ရပါပြီဒီအစ်စ်မှာအမှတ်50အပြည့်ရထားတယ်ဒါဆိုရင်မိမိစူးစူးမေလှည့်ပါစူးစူးမေလှည့်ပါမိမိစူးစူးမေလှည့်ပါခွင့်နိုင်နော်မိမိစူးစူးမေကဲမိမိရေဘယ်နံပါတ်ကိုရွေးမလဲဇီယားခွက်လေးပြပါနံပါတ်3နံပါတ်3ကဖြည့်ပြီးသွားပြီမိမိရေနံပါတ်နံပါတ်5ဟုတ်ပြီနံပါတ်5က h နဲ့စတယ်အဲပြီးရင်နှစ်ကွက်စလုံးနှလုံးဖော်ပြီးတော့ s s လေးပါတယ်နောက်ဆုံးမှာတလုံးပြန်ဖော်ရမယ်ဟုတ်ပြီနော်နံပါတ်ကောင်းနံပါတ်5အတွက်ကို10မိနစ်အချိန်စပါပြီ3 2 1 go ပါ h o u s e ဟဲ့တေချာပြန်စဉ်းစားနော်မိမိ h o u s e ရပါလေအခုကအကောင်တိရစ္ဆာန်လေးတွေနောက်ငှက်ကလေးတွေကိုမြည်တာနော်တခြားပြန်စဉ်းစားပြီးဖြေနော်အစားပါပြန်စဉ်းစားပြီးဖြေနော် h နဲ့စားလေတော့အပြေးမြန်တယ်လေအပြေးအရမြန်တယ်လေစီးလို့ရတယ်လေမိမိတို့ရန်အပြေးမြန်နေပြီးရင်အဲခါကြံလှဲတွေပါဆွဲတယ်လေ10 second ပဲကြံနေမြန်မြန်ဖြေနော် h 5 4 3 2 1 okay ချင်းပြီးသွားပါပြီ okay ချင်းပြီးသွားပါပြီဟုတ်ဘူးမိမိရဲ့မြင်းမြင်း h o r s e horse မြင်းလေမိမိ
မြင်းမြင်း H O R S E horse နော်ကဲအဲ့တော့25မှတ်နေတော့ဒီတစ်ခါမှလွဲချော်သွားပြီဒါမဲ့စိတ်သက်မကြနဲ့နောက်ထပ်တစ်ခါကြံသေးတယ်နောက်ထပ်တစ်ခါဆိုတာနောက်ထပ်တစ်ဆင့်ကြံသေးတယ်နောက်တစ်ဆင့်မှာ AC ဖြစ်နိုင်ပြီဆိုရင်ရပြီဟုတ်ပြီနော်ကဲဒါဆိုရင်တသားသူရိန်မိုးတသားသူရိန်မိုးလဲပါအသားမမကိုပြောပြပါဆက်လုံးဘယ်ဆက်လုံးဖော်ခြင်းလဲပြီးတော့ဘယ်နံပါတ်နဲ့စလဲနံပါတ်4နံပါတ်4โอเคနံပါတ်4နံပါတ်4အတွက်ကို B နဲ့စတယ် T နဲ့ဆုံးထားတယ်เนาะ3 2 1 go ပါပြောပါနံပါတ်4ကဘာလဲ B နဲ့စတယ် T နဲ့ဆုံးတယ်နံပါတ်4 B A T bat B A T bat ဟုတ် okay B A T bat လို့ဖြေရနော် second 40တိကြလားဟုတ် second 30second 2010 9 8 7 6 5 4 3 2 1ကဲအချိန်ပြေးပါပြီ BAD bat ဆိုရင်တော့25မှတ်ကိုထပ်မံပြီးရရှိသွားပါပြီအဖြစ်မှန်ပါတယ်ရှင် BAD bat ပါ BAT bat ကဲတသားသူရိမို25မှတ်ထပ်မံရရှိသွားပါပြီနောက်ထပ်တူသွားပါမယ်ဒါကတော့လင်းလက်ကြော်အလှဲ့ကိုရောက်ရှိလာပြီဖြစ်ပါတယ်ရှင်တသားလင်းလက်ကြော်တသားလင်းလက်ကြော်ဘယ်နံပါတ်စကြင်လဲဘယ်နံပါတ်အစအောင်ဖြည့်ခြင်းလဲ number 11 11 11ဆိုရင် 11 က11ဖြည့်ပြီးသွားပြီသူသား11ဖြည့်ပြီးသွားပြီ S နဲ့စတာနေပြီဟင် S နဲ့စတာနေရ S နဲ့စတာနေရအ73 73 number 73 S နဲ့စ S နော်S နဲ့စရတယ် L A အလဲမှာ A ရှိတယ်နောက်ဆုံးမှာ L နဲ့အားဖြည့်မယ်နော်3 2 1 go ပါ SM A R D come on SM A R D come on အားမဟုတ်ဘူးအကောင်လေး SM A L မဟုတ်ဘူးအကွာတိရိစ္ဆာန်အကောင်လေးတွေငှက်ကလေးတွေဖြည့်ရမှာ73ကလေတော့ဟိုကဘာအနှေးဆုံးလို့တောင်သူ့ကိုခေါ်တယ်လေသူကကဘာပေါ်မှာအနှေးဆုံးတွားတွားတတဝါကောင်သူ့ကိုများသောအားဖြင့်ပန်းချံတို့ပန်းအိုးတွေမှာတွေ့ရခြံထဲမှာတွေ့ရလေတိလာအနှေးဆုံးအနှေးဆုံးတွားတွားတတဝါမြင်မြင်ဖြစ်နော် S နှလုံးမဖြစ်ရမှာနှလုံးမဖြစ်ရမှာ S and 1010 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 10
two, one. Okay, change bit to be. K U K U S N A I L snail. Snail snail. Ah, chill ali. That's how you S ba ba. S M E I L. S. S M E I L. Mama, be a mio salon. Salon be a bang ya. M nga khu na ta ta phi da M go na khong M ne phi da la M lo aku ta khong la na khong la aku ta khong la na khong la jwe lai khong ta khong an no a so yin no mhan ne a so yin 25 mhan ya bi no okay no amali chao lai da lu ji min ye lu ji min ya eng ngai ne phi ni na lu ji min ya le ngai mi ni ne ho ba ga ni bi yo a so 25 mhan ya bi da so yin အခုလင်းလက်ကြော်ကလည်း25မှတ်ရရှိသွားပြီဆိုတော့အမှတ်ပြည့်အမှတ်50အပြည့်ရတယ်နော်ကဲဒါဆိုရင်တော့ဒီအဆင့်ကတော့ cross walk အဆင့်အနေနဲ့အားလုံးကြော်ဖြတ်လုပ်ပြီးသွားပါပြီနောက်ဆုံးအဆင့်ပဲကျန်ပါတော့ကဲအဲ့တော့နောက်ဆုံးအဆင့်ကတော့ဒီပြိုင်ပွဲဝင်တတမီမီ6ဦးရဲ့အနိုင်အရှုံးလုံးဝကွဲပြားသွားစေမယ့်အဆင့်ဖြစ်ပါတယ်အဲ့ဒါကတော့ power max level up ပဲဖြစ်ပါတယ်
ကဲအဲ့တော့ဒီမှာအနိုင်ရှုံးလုံးဝကွဲပြားသွားမယ့်အဆင့်ဖြစ်တဲ့အတွက်ကြောင့်အမှတ်50တခါလေးရမှာပါမိကုန်းတစ်ခုဖြည့်နိုင်တာနဲ့တခါလေးအမှတ်50ရမယ်အဲ့တော့လက်ရှိရရှိထားတဲ့အမှတ်တွေနဲ့ပြန်ပေါင်းမယ်ဆိုရင်တော့အနိုင်ရှုံးလုံးဝကွဲပြားသွားပြီเนาะအမှတ်အများဆုံးဘယ်သူဖြစ်မလဲအမှတ်အနည်းဆုံးဘယ်သူဖြစ်မလဲဆိုတာဒီအမှတ်50နောက်ဆုံးရမယ့်အမှတ်50ပုံမှာမူတည်တယ်အခုလက်ရှိမှာတသားချစ်ဖွဲ့က100အမှတ်ရတယ်မိမိအိမ်ချေစင်းက100အမှတ်ရနေပြီ100တသားလင်းလက်ကြော်ကအမှတ်90တသားသူရိန်မိုးက85အမှတ်တသားအာကာထွန်းကအမှတ်90မိမိစုစုမေကအမှတ်60အဲ့တော့50စီထပ်ပေါင်းဖို့အတွက်ဒီမှာအမှန်ဆုံးအမြန်ဆုံးဖြည့်ဆို့နိုင်မှရမယ်ဟုတ်ပြီနော်ကဲနောက်ဆုံးတက်စစ်မယ်ကျွန်တော်တွေအကောင်းဆုံးစူးစမ်းမယ်နော်အဲ့တော့နောက်ဆုံးအဆင့်ကတော့ဒီပြိုင်ပွဲဝင်တတမီမီ6ဦးရဲ့အနိုင်အရှုံးလုံးဝကွဲပြားသွားစေမယ့်အဆင့်ဖြစ်ပါတယ်အဲ့ဒါကတော့ power max level up ပဲဖြစ်ပါတယ်ကဲအဲ့ဒါဆိုရင်အခုညံစန်းလေးနဲ့ပတ်သက်ပြီးအရင်ဦးဆုံးဖြေဖို့အတွက်မမတဦးကိုရွေးပါမယ်ဘသူကိုရွေးမလဲဆိုတော့ကဲအဲ့ဒါဆိုရင်အခုညံစန်းလေးနဲ့ပတ်သက်ပြီးအရင်ဦးဆုံးဖြေဖို့အတွက်မမတဦးကိုရွေးပါမယ်ဘသူကိုရွေးမလဲဆိုတော့မိမိအိမ်ချေစင်မိမိရေ ready ပဲလားokay ready ဆိုရင်မိမိမေကွန်းကမေကွန်းနံပါတ်1ကနေ8ထိစိုက်တာယူပါ8မေကွန်းနံပါတ်8ကိုယူမယ်နော် okay မေကွန်းနံပါတ်8ကိုယူထားတယ်ဆိုတော့မိမိအိမ်ကျစဲမေကွန်းနံပါတ်8ကိုကြည့်ပါမယ်ရှင်မေကွန်းနံပါတ်8အတွက်အချိန်10မိနစ်ပေးမယ်နော်လီဇာဟာတဲ့ဝီလျံရဲ့တူမဖြစ်ပြီမယ်တဲ့အမ်မလီရဲ့တူမတော့မဟုတ်ပါဘူးတဲ့ဒါပေမဲ့ Emily က William ရဲ့တူမပါတဲ့ Lisa နဲ့ Emily ကဘာတော်နိုင်ပါသလဲတဲ့ပြန်ပြောပြမယ်နော် Lisa က William ရဲ့တူမဒါပေမဲ့ Emily ရဲ့တူမတော့မဟုတ်ဘူးဒါပေမဲ့ Emily က William ရဲ့ညီမအဲ့တော့ Lisa နဲ့ Emily ကဘာတော်လဲတစ်မိနစ်စပြီးခေါင်းလှုပ်ပါမယ်နော် 3 2 1 goLisa ကဝီလျံရဲ့တူမအမလီရဲ့တူမတော့မဟုတ်ဘူးဒါပေမဲ့အမလီကဝီလျံရဲ့ညီမအဲ့တော့ Lisa နဲ့အမလီကဘာတော်လဲစဉ်းစားနော်စဉ်းစားနော်မြန်စဉ်းစားမြန်စဉ်းစားစက္ကန့်30ပဲကျန်နေတူမတဝင်းကိုလီဇာဝီလျံတူမဖြစ်ပေမဲ့တဲ့လီဇာဝီလျံတူမအမလီရဲ့တူမမဟုတ်ဘူးဒါပေမဲ့အမလီကဝီလျံရဲ့ညီမအဲ့တော့လီဇာနဲ့အမလီဘာတော်လဲကဲ10 second ပဲကျန်နေလီမယာ8 7 6 5 4 3 2 1ကဲအဖြေကခုနမမီဘလို့လီမယာကဲအဖြေကိုဒီမှာကြည့်ပါလီဇာကအမလီရဲ့သမီးပါတဲ့မီမီရဲ့သမီးပါတဲ့ဟင်းဟင်းဘာပြောလဲဟုတ်ဘူးသမီးရွယ်တာဒီလီလီဝီလီယံနဲ့လီဝီဝဘဝဦးအမလီအမလီရောင်တာမုံမီမလီရောင်တာမုံမီသမီးကိုအေးအေးတော့ဒီမှာကြည့်အမလီတာမုံမီမမတို့တော်ဘာတော်လဲလို့မိတာကအမလီနဲ့လီဇာနဲ့ဘာတော်လဲဆိုတာမေးတာဝီလျံနဲ့မဟုတ်ဘူးလေမမီရဲ့တိလာတိလာဝီလျံနဲ့မဟုတ်ဘူးအဲ့ဒါကဲ
မိမိဒါမဲ့စိတ်တက်မကြနဲ့စိတ်တက်မကြနဲ့နောက်ထပ်ပြိုင်ပွဲဝင်တငယ်ချင်းတွေတငယ်ချင်းတွေရဲ့မိကွန်းတွေကခက်လဲခက်သွားနိုင်တယ်လွယ်လဲလွယ်သွားနိုင်တယ်เนาะတငယ်ချင်းတွေကိုထပ်မတို့အားပေးကြမယ်ဟုတ်ပြီเนาะကဲဒါဆိုရင်နောက်ထပ်တူအနေနဲ့တတလင်းလက်ကျော်လင်းလက်ကျော်လင်းလက်ကျော်ကိုမေးပါမယ်ဟုတ်ပြီကဲလင်းလက်ကျော်ရေ ready လားကဲ ready ဆိုရင်ဒါလင်းလက်ကျော်နံပါတ်1ကနေပြီးနံပါတ်9အထိဘယ်နံပါတ်ကိုရွေးမလဲနံပါတ်9နံပါတ်9ကိုရွေးမယ်လင်းလက်ကျော်ရဲ့နံပါတ်9မေကွန်းလေးကြည့်ပါမယ်ဟုတ်ပြီမေကွန်းကဒဇုံစီမရောင်းတဲ့ပစ္စည်း3ခုအမြည်ကိုဖော်ပြပါတဲ့ဒဇုံစီမရောင်းတဲ့ပစ္စည်း3ခုအမြည်ကို10မိနစ်အတွင်းဖြည့်ပါโอเคเนาะ ready 3 21ဖြေပါပြောပါအဖြေပြောပါဖနက်ဖနက်ပြီးတော့ဆညက်ဆညက်ဆညက်ပြီးတော့မိညက်မိညက်တစုံနော်တစုံနော်တစုံစီနော်တစုံစီမရောင်းမှာနော်ဘတ်ထရီချိတ်တဲ့မိညက်ဘတ်ထရီချိတ်တဲ့မိညက်ဟုတ်ပြီကဲပြန်ပြင်ကျင်သေးလားစဉ်းစားလို့ရသေးရဲ့နော်စဉ်းစားလို့ရသေးတယ်စဉ်းစားလို့ရသေးတယ်စဉ်းစားလို့ရသေးတယ်စက္ကန့်20ကြော်ကြံသေးတယ်ဖနက်ရယ်ဆက်ညက်ရယ်ဘက်ထရီကိုချိတ်တယ်မီးညက်ရယ်ဆိုပြီးတော့ဖြည့်ထားတယ်နော်အချိန်ကြံသေးတယ်နော်ပြန်ပြောင်းခြင်းပြောင်းလို့ရတယ်မေကွန်းအဖြေပြန်ပြောင်းခြင်းပြောင်းလို့ရတယ်နော်10 second 9 8 7 6 5 43 2 1အချိန်ပြည့်သွားပါပြီ။ကဲတစုံစီမရောင်းတဲ့ပစ္စည်း3ခုအမြည်ကိုဖော်ပြပါဆိုတော့လင်းလက်ကြော်ဖြည့်သွားတဲ့တသားဖြည့်သွားတဲ့အဖြေအတိုင်းဒီမှာအဖြေမှန်ဖြစ်မလားမှန်မမှန်စစ်ကြည့်ပါနော်။3 2 1ကြည့်လိုက်အောင်။ဖနက်လက်အိတ်ခြေအိတ်တစုံစီမရောင်းတာလေတသားရဲ့။သိလား။ဆက်ညက်တို့ဘာလို့ကြတော့တွဲရက်လေ။ဒါတစုံလေတစုံတစုံစီလေဟင်ဟင်ရအောင်လေတစုံစီလေလက်အိတ်ဆိုရင်လက်အိတ်တစုံအဲအဲ့လိုပုံစံမျိုးနော်ကဲဒါဆိုရင်ကျန်တဲ့တငယ်ချင်းတွေကျန်တဲ့တငယ်ချင်းတွေကိုထပ်ပြီးအားပေးနေမယ်ကျန်တဲ့တငယ်ချင်းတွေဖြည့်နိုင်လားမဖြည့်နိုင်လားဆက်ကြည့်မယ်နော်ဒါဆိုရင်အခုနောက်ထပ်တူအနေနဲ့တတချစ်ပွဲမေကွန်းနံပါတ်ဘယ်လောက်ကိုဖြည့်မလဲညနေ5နံပါတ်5ကိုဖြည့်ပါမယ်တသချစ်ပွဲမိကွန်းနံပါတ်5ကိုကြည့်ပါမယ်ရှင်မိကွန်းနံပါတ်5ကတော့28ရက်ရှိတဲ့လဘယ်နှလရှိပါသလဲတဲ့3 2 1 go 28ရက်ရှိတဲ့လဘယ်နှလရှိလဲ28ရက်ရှိတဲ့လဘယ်နှလရှိလဲလွယ်လွယ်လေးနဲ့ခတ်နေတာလွယ်လွယ်လေးနဲ့ခတ်နေတာဒီမေကွန်းနေပါ28ရက်ရှိတဲ့လဘယ်နှလရှိပါသလဲတလလို့ဖြည့်ဖြည့်တေးကြလားတေးကြလားဆန္ဒလားဟင်ဆန္ဒလားဆန္ဒလားတေးကြပြီလား28ရက်ရှိတဲ့လနော်28ရက်ရှိတဲ့လဘယ်နှလလဲဘယ်နှလလဲမမောက်အဖြစ်ဖြစ်မှန်းတေးချပြောပြီးနော်ဆန္ဒလားဆန္ဒလားတေးကြလားပြောင်းကျင်သေးလားပြောင်းမပြောင်းဟုတ်လို့လားနစရှိရရှိရလား9 8 7 6 5 4 3 2 1အချိန်ပြည့်ပါပြီကဲ28ရရှိရလားဘယ်နှလားရှိလဲလို့ဆိုရဲမိကွန်းမှာတသားချက်ပွဲဖြေးထားတာကတော့12လလို့ဖြေးပါတယ်အဖြေမှန်မှန်ကြည့်လိုက်ပါမယ်ဟုတ်ပါတယ်လတိုင်းမှာ28ရက်ရှိပါတယ်အဖြေမှန်ပါတယ်ရှင်ကဲဒါဆိုရင်တော့တသားချစ်ဖွဲ့ကတော့အမှတ်50အပြည့်ကိုပိုင်ဆိုင်သွားပြီဖြစ်ပါတယ်ရှင်ဒါဆိုရင်နောက်ထပ်တစ်ယောက်စဇူးမေစဇူးမေမိမိစဇူးမေကဲမိမိစဇူးမေဟာမိကွန်းနံပါတ်လေးရွေးပေးပါအောင်နံပါတ်1နံပါတ်1ကိုရွေးမယ်နော်
မိခွန်းနံပါတ်1ပါတကယ်လို့တဲ့လျှက်စစ်ရထားကတနာယီကိုမိုင်80နဲ့ရှေ့ကိုဥတီပြီးတော့တနာယီမိုင်80နှုန်းနဲ့လေတိုက်နေတဲ့အခါရထားရဲ့မိကိုကမြည်သည့်အရက်ကိုဥတီပြီးမှုတ်ထုတ်နေမြည်နီးတဲ့အကယ်၍လျှက်စစ်ရထားတနာယီမိုင်80နဲ့ရှေ့ကိုဥတီပြီးသွားနေမယ်အဲ့မှာတနာယီမိုင်80နှုန်းနဲ့လေတိုက်နေတော့ရထားရဲ့မိကိုကဘယ်အရက်ကိုဥတီပြီးမှုတ်ထုတ်နေမလဲတဲ့ဖြစ်မနော်တမနစ်နော်3 2 1 go ပါလျှက်စစ်ရထားကတနာယီမိုင်80နဲ့ရှေ့ကိုဥတီပြီးတော့တနာယီမိုင်80နှုန်းနဲ့လေတိုက်နေတဲ့အချိန်ရထားရဲ့မိကိုကဘယ်အရက်ကိုဥတီပြီးမှုတ်ထုတ်နေမလဲနောက်ရက်နောက်ရက်တေးကြပြီလားအနောက်ရက်နော်စက္ကန့်30ကျန်နေစက္ကန့်20အနောက်ရက်ဆိုတာတေးကြပြီလားမပြောင်းတော့ဘူးနော် 10 second 9 8 76 5 4 3 2 1အချိန်ပြည့်ပါပြီ။ကဲအဲ့တော့မိမိစုစုမေအဖြေမှန်မှန်မှန်အနောက်ရက်လို့ပြောထားပါတယ်ကြည့်လိုက်ရအောင်။လျှက်စစ်ရထားမှာမိခိုးတိုင်းမရှိပါဘူး။မမပြောတယ်သူကအဖြေလေးညာမှာဖြေလိုက်လွယ်လွယ်လေးဒါမိခိုးကိုလှည့်ထားတာ။သူကလျှက်စစ်ရထားလို့ပြောထားတာ။သိလား။အဖြတ်ထိုးညံရဲ့တာအဖြတ်ထိုးညံကောင်းကောင်းနဲ့ဖြည့်နိုင်ဒီမိကုန်းနဲ့ရရရိုးရိုးလေးနဲ့လှည့်ထားနော်ကဲဒါဆိုရင်တငယ်ချင်းတွေကိုတငယ်ချင်းတွေရဲ့အဖြေလေးဘယ်လိုဖြည့်မလဲဆိုတာလိုက်ပြီးတော့တငယ်ချင်းတွေမိကုန်းတွေကိုလိုက်ပြီးတော့စဉ်းစားမယ်လိုက်ဖြည့်ကြည့်မယ်နော်โอเคနော်မမေကဲဒါဆိုရင်နောက်ထပ်တူတသာသူရိန်မိုးတသားသူရိမိုဘယ်နံပါတ်ကိုရွေးမလဲ။နံပါတ်4နံပါတ်4ကိုရွေးမယ်။မိကုံးနံပါတ်4ကိုရွေးမယ်နော်။နံပါတ်4ကိုရွေးထားပါတယ်။နံပါတ်4ရဲ့မိကုံးကိုပြောပြပေးပါမယ်။ဘယ်ကနန်းကမြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်ပါတည်းတဲ့။ဘယ်ကနန်းကမြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်ပါတည်းတဲ့။ Okay နော်။3 2 1 Go ဘယ်ကနန်းကမြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်ပါတည်းတဲ့ဘယ်ကနန်းကမြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်လေစက္ကန့်40စက္ကန့်30နဲ့မြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်တာလေစက္ကန့်20တာရီတေးချာစဉ်းစားတတတေးချာစဉ်းစားတေးချာစဉ်းစားလွယ်လွယ်လေးအဲ့ဒါလေးကလွယ်လွယ်လေးနဲ့ကိုလှည့်ထားတာမကောင်းဘယ်ကနန်းမြောင်ရင်ပဲဖြစ်ဖြစ်ပေါင်းရင်ပဲဖြစ်ဖြစ်အဖြစ်တူတူထွက်လေ5 4 3 2 1ကဲအချိန်ပြည့်သွားပါပြီအချိန်ပြည့်သွားပြီ။ကဲ။အမှတ်50တန်းမေကွန်းရဲ့အဖြေကဘလောက်တောင်းလွယ်နေမလားခက်နေမလားမောက်ကြည့်လိုက်အောင်နော်။ကဲ။ Okay လား။ Okay လား။ကဲဟုတ်ပြီ။အဖြေကအခုတသားသူရိန်မိုးဖြစ်ရင်နှစ်ကမှန်သွားပါပြီရှင်။ကဲတသားသူရိန်မိုးကတော့အမှတ်50ကိုပိုင်ဆိုင်သွားပြီဖြစ်ပါတယ်โอเคဒါဆိုရင်နောက်ဆုံးတယောက်ပဲကျန်တော့တယ်နောက်ဆုံးတယောက်အာကာထွန်းတသားအာကာထွန်းတသားအာကာထွန်းရေโอเคမမကိုနံပါတ်လေးပြောပေးပါမိခွန်းနံပါတ်လေးပြောပေးပါ3 3မေကွန်းနံပါတ်3 โอเคမေကွန်းနံပါတ်3ဘာဖြစ်မလဲဆိုတာကြည့်လိုက်အောင်
ဦးတိုးကသူ့ရဲ့သား16နှစ်ဒီနေ့ပြည့်တာကိုပြည့်တယ်ဆိုတာကိုအိမ်နီးနားချင်းတွေသူတို့ပြောပြတယ်အဲ့တော့ဒီနှစ်မှာတော့တဲ့သူ့ရဲ့အသားရဲ့သူ့ရဲ့သားရဲ့အသက်က20ဖြစ်မှာလို့လည်းပြောတယ်ဘလို့ဖြစ်နိုင်ပါသလဲတဲ့ပြန်ပြောမယ်နော်ဦးတိုးကသူ့ရဲ့သား16နှစ်ဒီနေ့ပြည့်တယ်ဆိုတာကိုအိမ်နီးနားချင်းတွေပြောပြတယ်တဲ့အဲ့တော့ဒီနှစ်ကြတော့သူ့သားအသက်ကအသက်20ဖြစ်မှာလို့လည်းပြောတယ်တဲ့ဘလို့ဖြစ်နိုင်လဲတဲ့အဲ့ဒီအတွက်ဖြေဆိုခြင်း10မိနစ်ပေးပါမယ် ready နော် 3 2 1 go ခလီကောင်းစားပါပြီဦးတိုးကသူ့ရဲ့သား16နှစ်ဒီနေ့ပြည့်တယ်ဆိုတာကိုအိမ်နီးနားချင်းတွေသူပြောပြတယ်တဲ့နောက်နှစ်မှာတော့သူ့သားအသက်ကအသက်20ဖြစ်မှာလို့လေသူပြောတယ်ဘယ်လိုဖြစ်နိုင်လဲတဲ့စက္ကန့်30ဦးတိုးကသူ့ရဲ့သား16နှစ်ဒီနေ့ပြည့်တယ်ဆိုတာကိုအိမ်နီးနားချင်းတို့သူပြောတယ်။နောက်နှစ်မှာတော့တဲ့သူ့သားအသက်ကအသက်20ဖြစ်မှာလို့လည်းသူပြောတယ်တဲ့။ဘယ်လိုဖြစ်နိုင်ပါသလဲတဲ့။ဘယ်လိုဖြစ်နိုင်လဲ။ Okay, ကျန်တဲ့တငယ်ချင်းတွေလည်းစဉ်းစားနေပြီ။ဦးတိုးကလည်းနော်။ဦးတိုးကလည်းနော်။5 4 3 2 1ตา2รอบဖြည့်သွားရယ်เนาะตา2รอบရှိရယ်လို့ဖြည့်သွားရယ်เนาะโอเคဒါဆိုရင်တသားအာကာထွန်းရဲ့အဖြေตา2รอบလို့ตา2รอบရှိလို့ဖြည့်သွားပါတယ်အဖြေမှန်ကြည့်လိုက်အောင်ကဲအဲ့တော့တသားအာကာထွန်းရဲ့မိကုန်းမှာအဖြေက February 29ရက်ထက်နှစ်ဖြစ်လို့ပါအဲ့ဒီအတွက်ကြောင့်ပါโอเคဒါဆိုရင်တော့အမှတ်50တော့မရတော့ဘူးပေါ့နော်ဟုတ်ပါပြီအခုဆိုရင်ပြိုင်ပွဲဝင်တတမိမိ6ဦးကပရိသတ်တွေအားလုံးတွေ့မြင်ရတဲ့အတိုင်းပဲနောက်ဆုံး Power Max Level App ဆိုရက်ဒီအဆင့်မှာအကောင်းဆုံးစ조사ပြီးတော့ထပ်မံပြီးရှင်ပြိုင်သွားတာပါအဲ့တော့မေးခွန်းလေးတွေကလွယ်လွယ်လေးတွေဒါပေမဲ့သူကမေးခွန်းလေးတွေကညံစမ်းဖြေဒီပုံစံမျိုးနဲ့ဖြတ်ထုတ်ညံကောင်းကောင်းနဲ့ဖြေရမယ့်ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မေးခွန်းလေးလှည့်ထားတာဖြစ်ပါတယ်အဲ့ဒါအောင်မှာတတမိမိတွေကအကောင်းဆုံးစ조사ပြီးတော့ရှင်ပြိုင်ခဲ့ရတာပါအဲ့တော့ဒီအဆင့်ဆင့်၄ဆင့်လေးစင်ကိုကြော်ဖြတ်ခဲ့တယ်ဆိုတာတောင်းတယုံညံထူးချွန်နဲ့စွမ်းရည်နဲ့ကြော်ဖြတ်တာမဟုတ်ဘူးเนาะတကယ်ကိုထူးထူးချွန်ချွန်နဲ့တသားမိမိတေချာစဉ်းစားပြီးတော့ဖြတ်ထုံးညံကောင်းကောင်းနဲ့ကိုတေချာကိုဒါအများကြီးဖြည့်ဆို့ပြီးတော့ကြော်ဖြတ်ခဲ့တာဖြစ်ပါတယ်အဲ့တော့တသားမိမိတွေအတွက်တကယ်ကို congratulations ပါအဲ့တော့မြန်မာနိုင်ငံအနှံ့ဒီမြန်မာနိုင်ငံမှာထူးချွန်ထက်မြက်တဲ့တသားမိမိတွေအများကြီးအခုလိုမျိုးစဉ်တွေ့ဆုံခွင့်ရတဲ့အတွက်ကိုလည်းဝမ်းသာပါတယ်ဒီတော့အခုတသားမိမိတွေရဲ့နောက်ဆုံး update အနေနဲ့အခု၄ဆင့်ပြီးတဲ့အနောက်မှာရရှိထားတဲ့ရမှတ်တွေကိုဇင်တို့ပရိသတ်တွေကိုကြီးညာပြီးတော့ပြောပြပေးပါမယ်။အဲမောင်ချစ်ဖွဲ့အနေနဲ့ရရှိထားတာကတော့အမှတ်150ကိုရရှိထားတာဖြစ်ပါတယ်။အဲမတ်အိမ်ချဲစင်ကတော့အမှတ်100နဲ့ရရှိထားတာဖြစ်ပါတယ်။မောင်လင်းလက်ကျော်ကတော့အမှတ်90မှတ်ရရှိထားပါတယ်။မောင်သူရိန်မိုးကတော့အမှတ်125မှတ်ကိုရရှိထားတာဖြစ်ပါတယ်။မောင်အကာထွန်းကတော့အမှတ်90ရရှိထားတာဖြစ်ပြီးတော့မတ်စုစုမေကတော့အမှတ်60နဲ့ရရှိထားတာဖြစ်ပါတယ်ရှင်။အဲ့တော့ကျမတို့ဒီရမှတ်တွေကနေပြီးတော့ရမှတ်အနည်းအများပုံမူတည်ပြီးတော့ဒီကရမှတ်အများဆုံးပြိုင်ပွဲဝင်တတမီမီ2ဦးကနောက်ထပ် semi final ကိုတက်ရောက်နိုင်မှာဖြစ်ပါတယ်။အဲ့တော့ဒီထဲမှာအမှတ်အများဆုံးအနေနဲ့ဦးဆောင်သွားတာကတော့အမှတ်150မှတ်နဲ့တတမောင်ချစ်ဖွဲ့ဖြစ်ပါတယ်ရှင် congratulations ပါနောက်ထပ်အမှတ်အများဆုံးအနေနဲ့ထပ်မံပြီးတော့လိုက်ပါလာတာကတော့125မှတ်နဲ့မောင်သူရိန်မိုးဖြစ်ပါတယ် congratulations ပါ semi final ကိုထပ်မံပြီးတော့တက်ရောက်ပြီးရှင်ပြိုင်ရမှာဖြစ်ပါတယ်အဲ့တော့ကြံရှိနေတဲ့တသားမိမိတွေကလည်းဒါတကယ်ကိုစူးစမ်းပန်းစားနေအကောင်းဆုံးစူးစမ်းပြီးတော့ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်တသားအာကာထွန်းမိမိစုစုမေနောက်ပြီးတော့ဒီမှာမိမိအိမ်ချဲစင်တသားလင်းလက်ကျော်ကတော့လိုင်းကျသွားပြီထင်တယ်လိုင်းကျသွားပြီဆိုတော့ connection ကျသွားတော့ဒီမှာမပါတော့ဘူးပေါ့နော် okay ဒါအကောင်းဆုံးစူးစမ်းရှင်ပြိုင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးအထူးပဲတင်ပါတယ်တသားမိမိတို့တကယ်ကိုထူးချွန်ကြပါတယ်မြန်မာတိုင်းနိုင်ငံလုံးမှာဒီလိုမျိုးထူးချွန်တဲ့တသားမိမိ
မီးတွေကိုမမအနေနဲ့တွေ့ဆုံခွင့်ရတဲ့အတွက်ကိုလည်းတကယ်လည်းဝမ်းသာပါတယ်။ Overting Yes Market အစီအစဉ်မှာစိတ်ဝင်စားနေပါဝင်ပေးတဲ့အတွက်ကိုလည်းတသမီးမီးတို့လည်းကျေးဇူးအများကြီးတင်ပါတယ်ရှင်။အဲ့တော့ပရိသတ်များရှင်ဒီ Market အစီအစဉ်ကနေပြီးတော့နောက်ထပ်ဒါပြိုင်ပွဲတွေအနေနဲ့ဆိုရင်နောက်တစ်ပိုင်းဒီမှာတသမီးမီးတွေအနေနဲ့ဘယ်လိုမျိုးထူးချွန်ပြောင်းမြောက်တဲ့ဒါညံစမ်းမဟေဒီတွေကိုအကောင်းဆုံးဖြည့်ဆို့တဲ့အဖြေတွေကိုပရိသတ်တွေတေချာတွေ့ရမလဲ။နောက်ပြီးတော့အခုလိုမျိုးပဲဇင်တို့မေခွန်းလေးတွေနဲ့အဖြေလေးတွေမှာဆိုရင်လည်းပရိသတ်တွေလိုက်ပြီးတော့ပေါ့နော်ညံစမ်းမဟေဒီအနေနဲ့လည်းအတူတူလိုက်ပြီးတော့ဖြည့်ကြည့်လို့လည်းရပါတယ်။အဲ့တော့ Smart Kit အစီအစဉ်က Overting ကနေပြုလုပ်တဲ့အဓိကမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ထူးချွန်ထက်မြက်တဲ့တသမီးမီးတွေကိုပေါ်ထုတ်ပြသနေတဲ့အစီအစဉ်တစ်ခုလို့လည်းပြောလို့ရပါတယ်ရှင့်။အဲ့တော့အခုဆိုရင်ဒီနေ့အတွက်ဝင်နာဒီအပိုင်းမှာ2ယောက်ထွက်ပေါ်လာပြီဖြစ်တဲ့အတွက်ကြောင့်နောက်ထပ်အပိုင်းမှာဝင်နာအနေနဲ့ဘယ်သူတွေကရက်တည်သွားမလဲဆိုတာကိုပရိသတ်တွေကဆက်လက်ပြီးတော့လာမယ့်အပိုင်းကိုစောင့်မျှော်ကြည့်ရှုပေးပါ။ဒီနေ့အစီအစဉ်ကနှုတ်ဆက်ပါတယ်။နောက်တစ်ပိုင်းမှာဆိုရင်လေစိတ်ဝင်စားစရာကောင်းတဲ့ညံစမ်းမဟေဒီမေကွန်နေနဲ့အတူဒီနေ့ရဲ့ DIY ပုံစံမျိုးပဲစကူခေါင်းနီးလေးနဲ့အတူအားလုံးပျော်ပျော်ပါပါပြန်လည်ဆုံတွေ့ပါအောင်မယ်ရှင်။ကျေးဇူးအထူးပဲတင်ပါတယ်ရှင်။ Bye bye.